ရင်လေးရလေးရောက်ပါလေဟုတ်လားအဲ့တော့တစ်တစ်ချင်းနှိမ့်နှိမ့်ချင်းလေးလေးချင်းသွားမယ်အလေးရလေးချင်းပန်းဖမ်းမယ်တိလဆာယဖမ်းနေတာ139ခုနှစ်ပူပူနွဲ့နွဲ့လေးရှိသေးတယ်ပူပူနွဲ့နွဲ့ခုကပ်ပြီးပြေးတာဆိုစားလို့တဲကောင်းတော့ဟုတ်လားပူပူနွဲ့နွဲ့လေးခုကပ်ပြေးတာတိုက်ကြည့်အောင်စားလိုက်ရအောင်နောက်ကိုရာကျော်သွားတာမလားကွာဘုံနုနေလေးမလို့အရပါရစားကြရလေကာဒီယေဟောဝေဒာတော်ဒုသာမိဇေတောဝါဒာမိဇေတောဝေယာယောဒသေနောဤမေအလဝါလီအာဒီမာကာကွေတသမေယောဒါနာတော်ယောပနာတော်ဒီတသမဇံယောဒါနန္တတာယောပသန္တတာသာမေသာဥဒသနာယာကိုဋိသတံမဂ္ဂံတိတိ။ကာဟိကာမတဝါတိကာမတဝါသော။ဟောဟောပိပတိ။ဟောနမတိ။နမတိ။ကာနဝဇာဘောကာနာကာရာတရဏအယမပြာယာမူသောနိယနေယမိ။ရာဏီအာကာရသေယံနေပါဟောပြီဟောပြီကံအာကာရကရဏအယမပြာယကံအာကာရကရဏတို့အယမပြာဤသုံးပါးမှာမတ်တူလေမြဲဟောကြဒီမှာကံရဲ့အာကာရရဲ့ကံရဲ့တုံ့ပုရတူကြပါလေဒီမှာမကံဆိုကံပုံနဲ့အယတူတဲ့ပုဂ္ဂိုလ်ထဲထားတာကဤမင်းနာလို့လာမှတခါတယ်ဟုတ်လားဣမိနာဣတတမေဧဝံသနောတေဧဝံပတ္တရောဥဒပတ်ဖြင့်ပုတ်ဖြင့်စကားဖြင့်တတိတိဟောတော်မူ၏အဲတရိုင်းဖြစ်တဲ့ပုဂ္ဂိုလ်ပဲအာကာရဖြစ်တဲ့အာကာရဖြစ်တဲ့ကတတိဟောတော်မူတယ်ဘယ်လိုဟောတာလဲအဲ့ဒီတရိုင်းထဲထားတဲ့ပုဂ္ဂိုလ်ပဲတတမေဧဝံသနောတေဧဝံပတ္တရောတိတတမေဧဝံသနောတေဧဝံပတ္တရောဟု၏တဲ့ဒီဟောတော်မူဤပြိုင်ဖြစ်တဲ့ပုဂ္ဂိုလ်ပဲအာကာရဖြစ်တယ်ခါရဲနဲ့တန်းချက်လည်းပြီးတာပဲပြိုင်ရောအာကာရရောပေါင်းချက်လည်းပြီးတာပဲအဘာဝလည်းတစ်ဖက်စီပါပြိုင်လို့ရင်အာကာရမလို့အာကာရပါရင်ပြိုင်မလို့အဲ့မဲ့ခါရဲနဲ့ပြီးချင်လည်းပေါင်းချက်ရပါလေဖြင့်ဘုရဲ့ကတိတီဟောတော်မူ၏အလားဟဲ့ညာနုဒ္ဒရာနေတဲ့အတိုင်းဖြည့်ဟဲ့ကာငယ်ဝေကြကိုဂရိုင်းနေတာကရဆက်ရင်ဓမ္မေဘုံကဤပိနာဤပိနာတသမေယောသာနာတော်ဧဝမသတော်ဟုသောဤပပြင်ဤပဤပပြင်ဝန္ဒနာယဝိပဿနာနေသာတကွာဘောဓိပတ္တံဥဒိသောရောက်သောဗက္ကံဘဂဝါဝါရဏဘဂဝါတသမေဧဝဇာနာတော်ဧဝပသာတော်တိတသမေဧဝဇာနာတော်ဧဝပသာတော်ဟူ၍တသမေဧဝဇာနာတော်ဧဝပသာတော်ဟူ၍ဂရေတိဟောကြားတော်မူ၏ပြန်ပြီလေဩသာမေဝကြကိုဂရိုင်းညာကရဆွေရေနေပြီဘုံကဤမိနာတသမေဧဝဇာနာတော်ဧဝပဖြစ်ဖြစ်ပေါ်သောမင်းချက်ပြောလက်တိဤမိနာဤမိနာတိဤမိတာလေဆရာအသာရပါဠိကိုဖြတ်လဲဟာတိဤမိနာတသမေဟုတ်ပြီလေဤမိနာရှိရတိဤမိနာလို့လို့လည်းပါတယ်တသမေဧဝသာနာတော်ဧဝပသာတော်ဒီဣမိနာတသမေဧဝသာနာတော်ဧဝပသာတော်ဟူသောဤပပြင်ဝိပဿနာယဝိပဿနာနေသာတကွာကောတိပတ္တံဒုတိသောရောက်သောမဂ္ဂံမဂ္ဂောဝါရဓမဂ္ဂောတသမေဧဝသာနာတော်ဧဝပသာတော်ဒီတသမေဧဝသာနာတော်ဧဝပသာတော်ဟူ၍ဂရေတိဟောကြားတော်မူ၏အေးအေးမင်းကတရောင်တဲ့ဟဲ့လားကတအထက်လည်းပြန်မသွားတဲ့တော့ဘဂဝါတမြတ်စွာဘုရားဒီကတိတိဟောတော်မူ၏လို့ဗတာထည့်ချတယ်ဆညာလူတော်ဘဂဝါတတဲ့မှန်လားဟမ်ဘဂဝါတလူကတတဲ့မှန်လားမှန်ပါရှင်ဗျာအေးပါဗျာမမမမရောက်တဲ့ဘယ်လိုထည့်ရမှာလို့တဲ့ဘုရားအေးပါဗျာကတိကြီးက
တတဟောကရိယာပြဟောရဟောရပထမဘောဘဂဝါပဲအထက်ခိုင်းရင်တော့ဘဂဝါထည့်ရမှာဟုတ်ရဘဂဝါတာတော်ထည့်တော့လွဲရောဗျာခံလင်းခဲမနေဟုတ်လားအဲ့လိုဝိသဘသကဝုဒ္ဒအာဝုဒ္ဒလေးတွေကမလွဲအောင်တည်ပြုကြပြီးတော့အထက်မခဲနေလို့ရှားဟုတ်တဲ့ဝုဒ္ဒအာဝုဒ္ဒတော့လွဲဆိုတော့အဆောင်အမတ်ရောက်ခံရဟုတ်လားမခဲနေတော့လို့လည်းလို့ဒါအမလေးတတိယကတ္တကိုဆွေးရလို့မေးတော့ထည့်ပေါ့အလေမမကောက်ပါတော့တတိယကတ္တဟောဟောရဟောရပထမလင်္ကထာထွန်းပြဖို့ရတဲ့ပထမဥပဒ်တက်ပြီးတော့ဘဘလို့လည်းလောရဟဲ့တာရီယာလက်ဆက်နဲ့ကာဒီကာကိုဝညာလုံးကိုအတိအတိအမှုတန်လေးတက်ပြပါအဲခါကြီးနဲ့ခါကိုကိုအတိအတိတဲ့ခါကြီးကိုလည်းတက်ပြပါခါကိုကိုလည်းတက်ပြပါအမှုတန်လေးတက်ပါသုကမအရှင်အထကရဆရာဆရာတည်လို့ခါရပါရင်အဲ့ဒီလိုလုပ်တာလေလားအမှုတန်လေးအမှုတန်လေးရှိကများလက်ကျင်မှများလဲမများသေးပဲနဲ့လက်ကျင်သားလေးကလွတ်ကျက်ထားတော့ရတယ်ဒီလားမေတ္တာတို့ပြည့်ကြည်တို့များမှွင့်အောင်တော့ကျက်ထားလို့ရတယ်အဲ့ဒီမှာနမပြောကြတယ်ဘုဒ္ဓံလေတပါလို့ပြောတော့သောရဏသွားတဲ့ရှင်တော်ရာဆရာဆရာဒီဖွင့်ပြတော်မူဤအာဘာဝဘေဘံဒီဘာဝလေပြတင်ဒီမူပါလို့အဲ့ဒီတော့ဆရာအဲ့ဒါအနုတန်နေလားမောပါညီညာအဲ့ပါညာအနုတန်နေမဟုတ်တာအနုတန်နေသွားလို့အနုတန်နေသူစီကံဒီလောက်ထားပြတာလို့နာနိတ္တကရဏကမ္မဝိဒေဤလေးပြမတ်လေးပုဗ္ဗာနုအာတမံကံတံပရံနေတုံညာဝိတ္တေကကံကရိယာရှစ်တံပရာနုအာဒရကံတံပနံနေတုံညာဝိတ္တေကကံကရိယာနောက်ထံခုနှစ်ခုဆိုပြီးတော့နုတ္တန်ရဲ့စိက္ခာလေးသိချင်မှတ်တာပြီးတော့အဲ့တော့နုတ္တန်ရဲ့မေးရနုတ္တန်ရဲ့စိက္ခာတဲ့ဒီလိုမှနော်ရှားချာလန်းအဲ့လိုရှမ်းတာတွေကပါတဲ့နေရမရှမ်းနေရနော်မပြာနေရဆရာတော့မေးတာပါမေးတာလည်းသိချင်စင်းစားပါမိတာတော့မဘာလို့ခဲနေပါလဲသူစရအဘော်လေးကိုပြပြဖာဘာများလုတ်ခဲနေပါလဲဩမြတ်တန်တဲ့တက်ခဏလေမြတ်တန်တဲ့တက်ခဏတော့အရင်တက်ခဏဆရာတို့တော့ပေါ်လို့အာလုကတ္တဓပနာနဲ့ဆိုတာဥစ္စာတို့သောရဏတို့မှာတော့သုံးတာအဲ့လိုနေရာမျိုးမှာမြတ်တန်တဲ့နေရာမှာအာလုကတ္တတို့တုံးရဘူးဒီကနေ့တော့ဆက်ဆက်ဆက်ဝင်လေးရဲ့အဲ့တော့ကယူရကြပါဣမိအာလောတိအာရိမဟာဆိုဣမိအာလောသာလဘုဒ္ဓရဲ့အဖွင့်ပြတဲ့ပက္ခန္ဒရာဝါကျဒီလိုအဲ့ဒီဝါကျနဲ့အလံဝေးသွားတဲ့အခါမျိုးမှာမေးတယ်ဆိုပါတော့ဗျာအလကားဒီတိုင်းချမပြည့်ခဲ့ဖို့လင်မပန်းနဲ့ဖို့ပြောပါလေဘုရားနင်းနေတော့ကြည့်ပါလေတော်ရံဒုက္ခစားကြည့်ဖွင့်ခါတော့ကြာသေးဘူးဆိုတော့ကြည့်ပါလေ။ဒါလို့အဆန်းဝေးတဲ့ခါမျိုးမေးတယ်။ဘာကြည့်ပါကြောင်းမတန်နေကြပါဘာ။ဤသို့စွာခေတိတော်ဝေကြတော့ဖြင့်စွာခေတိတော်ပုဒ်တို့၏အဖွင့်ကိုပြကြည့်၏။ဟာမလို့ဘူးဗျာ။အဲ့ဒါကြာ။အလကားထားမဖြစ်ခဲ့ဘူးလေ။ညာတပ်ပါကဖြစ်လိုက်တယ်။စွာခေတိတော်ဝေကြတော့ဖြင့်စွာခေတိတော်ပုဒ်တို့၏အဖွင့်ကိုပြကြည့်၏။ဘသူကမှားတယ်လို့ပြောလဲ။နော်။အလံကွာတဲ့ကရုပ်တန်းကြီးဖြုတ်တန်းကြီးမှုတ်တန်းကြီးကိုပြောတာနော်။ဆရာကလည်းတခါတည်းအဖြုတ်တန်းတခါတည်းမှုတ်တန်းတခါတည်းရုပ်တန်းအဲအဲ့ဒါတဲ့သွားတာလေဗျမင်းဆရာကလက်တဲ့ကွာနော်။ဟဲ့ဒီလားဆရာရုပ်တန်းကိုမမှန်ဘူးလား။မှန်ပါညီ။ဟိုရုပ်တန်းလည်းလည်းမှန်လာပဲဟာဖြုတ်တန်းလိုက်တော့အမှုတ်တန်းကြရတာကိုမှန်ပါဘူး။ဟိုဆာရတဲ့လက်တဲ့တာကိုတေချာစိတ်ဝင်စားတော့မှတ်ထားတာကိုကအဲဦးတို့ဆရာခဲ့ပြီးတော့ဝဲကြရတယ်ဆိုအပ်ခဲ့ပြီးတော့ပုဒ်တို့ရုပ်ဖွင့်ကိုပြပြီးပြီ။ရှင်းမှာဘာရှင်းမှကိုဘလုံးမကိုဖော်လို့မရတဲ့အဆုံးလက်တို့ဖြန်းပါ။မှန်တော့ဖြန်းခြင်းပါနော်။မှန်တော့ရန်ခြင်းပါဒါမှန်ကန်တော့ရန်ခြင်းသူကလည်းတော့ဝဲကြရှိရသေးတာတေးချရင်ရှိရပုတ်တစ်ခုခုဖုံးခဲ့ပြီးတော့ဒါဒီဝဲကြဆုံးနေတာဆိုတော့
စွဲသွေးတော့တုတ်တဲ့ဘုံပေါ်ပြသည်လေအပြစ်အမှတ်အပြစ်ဣဒ္ဓမပေးလို့ရှိပါလေညဒုံညတော့မပေးပါဘူးနော်ဒီချာတော့လည်းတော့တဝက်တော့ရပြီတပါအောင်အဲရရှင်မပါဆုခဲ့တယ်လေဆိုရှင်မတော့သောဣဒ္ဓံဒုက္ခစသည်ဖွင့်ပြပါလေလို့ဒီချာတော့အဲ့ဒီစတဲ့ပုဒ်တရားအခုမပြတယ်ပေါ့အဲ့တော့အဲ့လိုတက်လိုက်ပြီးတာပဲတိုင်ကျွန်တော်ကကာဇီဝေဇာလူတန်တေတဘုံကဤသောသောဣဒ္ဓံဒုက္ခစာဤသောဤသောစွာခဲ့ပြီးသောဝေဇာတော်ဖြင့်သောဣဒ္ဓံဒုက္ခစာဤသောဘုရောဤဝင်းကိုပြပြီး၍ယခုအခါ၌ဤမြသောစာဤသောဘုရောဤဝင်းကိုပြခြင်းငါလိုရှိတော်မူသောရာဂရာဆရာသည်ကာဇီဝေဇာကိုမိန့်တော်မူ၏အဲဟုတ်ပြီအာဒီတိုင်းကြီးမှာလိုကြည့်တော်မူအတော်အထာရဆရာကြီးမပြန်မရှိဘူးသာလို့တန်ကြီးတမန်တော်လူတိုင်းတော်ကိုပြလို့ရတာရိုးရိုးတခြားနေရာမှာတို့တန်တရားတော်အဲ့လိုချက်စကားပြောဒီနေရာမှာခါဝေးဟာဝိထာရဆိုတာထက်ပက္ခန္တာကောင်းတယ်ဆိုတာလည်းပြောခဲ့ပါတယ်ဟုတ်လားတထမပါလို့တထမပါလို့ဒါကြောင့်လူတန်တဲ့တမန္တာတမှုဒါရထောက်ကိုပြလို့ရကားလို့လည်းမလို့တော့ဘာဖြစ်လို့လဲဆိုတော့ကာကြီးနေမဲ့အိမေအာလောစတဲ့ပုံရဲ့အခွင့်ကပြီးသွားပြီခါခွေးနဲ့ဆက်ပြန်လို့တော့ဘူးအိမေအာလောဒီအာရင်ထဲမှာခါခွေးဖြစ်တဲ့တတ္တမေအိဝံသာနာတို့ဆက်ပြောလဲမပါဝင်ဘူးဒါကြောင့်လည်းတတ်ချက်မပါတာအပါရိတော်ကြီးမှရှင်းပါပါရိတော်ကသောဒီတန်ဒုက္ခနိယတဗုဒ္ဓံအပညာတေအယံတုဘာတမှုရောတိအပညာတေယထာဗုဒ္ဓံအပညာတေအယံတုဘာနိရောဓတိယထာဗုဒ္ဓံအပညာတေအယံတုဘာနိရောဓဂ ामि နိပရိပဒရယထာဗုဒ္ဓံအပညာတေဒါကအာတဝကိရတာပရိယေနဒီသစ္စာလေးပါးကိုပြန်ပြတယ်ကိလေအာလဝတိယထာဗုဒ္ဓံအပညာတေအယံအာတဝတမှုရောတိယထာဗုဒ္ဓံအပညာတေအယံအာတဝနိရောဓတိယထာဗုဒ္ဓံအပညာတေအယံအာတဝနိရောဓဂ ामि နိပရိပဒရယထာဗုဒ္ဓံအပညာတေသောဣဒံဒုက္ခံစတဲ့စကားနဲ့ဒါသောစာရတူးပြီးတော့ဟောအပွင့်တက်မှာအခုလုံးဘောင်ဝင်သွားပြီကိုအိမေအာလဝါစတယ်လို့ကိတ္တဝတေနသရှိရစကလုံးဒလုံးနဲ့သူ့အခွင့်ကပြီးသွားရင်ညကာကြီးကအိမေအာလဝါမှာအာလဝါပြည့်စကလုံးကိုဣဒာနေနောင်လာကကိတ္တဝတေနတလုံးနဲ့ဖွင့်လိုက်တယ်သူနဲ့ပဲအာလဝါရဲ့အခွင့်ကပြီးသွားရင်မလို့တော့နောက်ပါတရားအာလဝသမုဒယောဟာဒုက္ခသမုဒယောနဲ့ဥရုပဲအာလဝနိရောဓဟာဒုက္ခနိရောဓနဲ့တူတူပဲအာလဝနိရောဓဂ ामि နဲ့ပฏิပဒါဒုက္ခနိရောဓဂ ामि နဲ့ပฏิပဒါနဲ့တူတူပဲဆိုတော့သစ္စာလေးပါးအခွင့်အရေးမှာသူကပေါင်ဝင်သွားပြီတာတိတံဖွင့်ပြရတော့တာမလိုတော့ဘူးသူ့အတွက်စကားဆက်ပြောပြရလဲမလိုတော့ပြီးသွားပါပြီအဲဒါကြောင့်မပြမင်းရှိသေးတာသူတန်နေတမန္တသမုဒ္ဒရာတော့ကိုပြလို့ရကဲဆိုစကားလုံးထည့်ဖို့မလိုပါဘူးဘာလို့သူပြီးပြီလဲသူနဲ့အာလဝါစတဲ့ဘုရားဘုရားကတဝေကြရတဲ့အာလုံးအပြည့်အစုံအလုံးအလောက်ပြီးသွားတယ်မုဒ္ဒန်နဲ့ဆိုပြမယ်ဆိုပြပြီးဆက်ချေဦးမယ်ဆိုတော့ဟုတ်တယ်ဒါဆိုတော့မပြမရှိဘူးသာမုဒ္ဒန်နဲ့သံသနာတမှုဒါရတော်ကိုပြလွယ်ပါအခုရိုးရိုးကဝေကြရတာအဲ့ဒါမထက်ထက်ဖို့မလိုပါဘူးနော်ထက်ဖို့မလိုပါဘူးအဲ့လိုကတဝေကြရတဲ့နေ့ပဲအိမေအာလဝါစတဲ့ဘုရားဒီကိတာဝတိနာစကားတစ်လုံးနဲ့လည်းအာလဝါကိုဖွင့်ခြင်းကိစ္စဒီပြိပိကျန်တဲ့ပုဂ္ဂိုလ်လက်ရှိရဒုက္ခသမုဒယစသည်နဲ့အားလုံးကသဘောတူပြီးသားမလို့ဖွင့်ဖို့ကမလိုတော့တဲ့အတွက်မဖွင့်တော့ဘူးကနေပဲပြီးသွားပါပြီ။ဒါပဲတော့နော်။အဲတော့ဒီတော့ဆွာခိုင်ပြီးတော့ပဲကြားရတဲ့သောဣဒံဒုက္ခဆိုင်တဲ့ပုဂ္ဂိုလ်ဖွင့်ဖို့ပြပြီးဒီပုဂ္ဂိုလ်နဲ့အိမိအာသောတဲ့ပုဂ္ဂိုလ်ဖွင့်ဖို့ပြချင်မှလို့ဟိရမစအတကထာကြားပြီးမပြလို့ရှိဘူးဆိုတော့နုတန်နဲ့တမန္တသမုဒယနဲ့ကိုပြလို့ရတာဆိုရက်နောက်မှဆရာဆက်ကလေးကိုမထည့်ပါနဲ့။အဲ့ဒီကထည့်ရနောက်ထပ်အဲ့ဒီကြောင့်ဆက်ဖွင့်အောင်မှာဆိုတဲ့ပဲရောက်မယ်မဖွင့်တော့ဘူးကာကြီးနဲ့အိမေအာလောကစတဲ့ပုံပဲပြီးသွားပြီမလိုတော့ဘူးနော်အရင်အာလောကရောဒါကမိပြိပရာတိယထာဗုဒ္ဓအပညာတေရေတတမေဧဝံသနတောဧဝံပတတောကာမတော်ရီမုစေတစိတ်တံမုစေတဘောတော်ရီစိတ်တံမုစေတအိုရှာတော်ရီစိတ်တံမုစေတဆက်ပါပြီးသွားအိမေအာလောကစတဲ့သစ္စာလေးပါအရှင်ပါဠိယရှိရဒုက္ခစတဲ့သစ္စာလေးပါနဲ့သာသာသာလာတူးနေတော့တိတံဖွင့်ဖို့လည်းမလိုတော့တဲ့အတွက်သူ့အဖွင့်ဒီကိစ္စပြီးပြီဖြစ်တဲ့အတွက်ခါဝေးမှာတတ်ထာမပါတော့အပါတဲ့အတွက်လည်းပဲအနုတ္တတိတမန္တလူမှုဒါယတော်ပြလို့ရကားဆိုစကလုံးမထဲပါနဲ့လို့နဲ့တက်တယ်လို့ပဲရှင်းရှင်းလေးပဲတက်တော့ပါအဲကျွန်တော်တို့ကပြန်တက်ဖို့ကာဇီဝေဇာလူတန်တေတဘုံက
ီသောသွားခဲ့ပြီးသောပကြတော်ဖြင့်သောဣဒံဒုက္ခံစာရိသောဘုရောဤဝိဝေါ်ပြပြီး၍ယခုအခါ၌ဤမြာသောစာရိသောဘုရောဤဝိဝေါ်ပြခြင်းမှာတို့ဤတော်မူသောရာဂရာစီအာသည်ပါဠိဝကြကိုမင်းတော်မူ၏အဲဟုတ်ပြီဒါလည်းဘုလိုတုတ်တုတ်ပါတော့နော်အပြနေရှိဥသာနုတ္တန်နဲ့တမန္တတမှုတရားတော်အပြလူရဲ့ကားဆိုတခြားနေရာကနုတ္တန်နေမျိုးကတော့နောက်ကတတ်ထနဲ့လာရင်ထည့်ရမှာဒါအဆက်ဆုံးပါရအခုကတော့ကိရိတဝတိနာတယ်ပဲသူ့ရဲ့အခွင့်ကပြီးပြီတဲ့မလို့တော့ဘူးတဲ့နော်မလို့တော့ဘူးကိစ္စပြီးသွားပြီတဲ့ဒါခါကိုယ်ကိုလည်းနုတ္တန်နေပြတ်ပါတဲ့ခါခွေးမူတန်နေတက်တော့လဲနံပါတ်3ရဲ့ကြောက်ခဲမှာတထမပါတဲ့အကြောအကြောင်းလဲပြောပြီးပြီနော်တထမပါတာထောက်တော့အားဖြင့်လဲပဲခါခွေးဒီပခန္ဓရာဘာဖြစ်လို့အနုတန်နေအောင်တထထာယုံထုံးတန်ရှိပါရဲ့တန်းနဲ့ခါခွေးမှာတထလို့ဘာလို့မထဲတာလဲဒီကနံပါတ်10မှာအိဗေအဆုံးအဖြစ်အနေနဲ့မေးလဲရတာပဲနော်အနုတန်နေလောက်၌တထပြာယုံထုံးစံရှိပါလေဓမ္မမဟုတ်အနုတန်နေတော့ဖြစ်ပါလေခါကြွေကြံခါကြွေကြံနဲ့ဘယ်ကြောင့်တထမထဲရပါသလဲလို့မေးရဲ့အဲ့ဒီသဘောလေးပဲဖြစ်ရနော်အနုတန်နေပြတဲ့ဝါကြံတော့မှတထပါယုံထုံးစံရှိပါရဲ့တန်းနဲ့ဓမ္မမဟုတ်အနုတန်နေတော့ဖြစ်ပါလေတန်းနဲ့ဘာလို့ခါခွေးနဲ့တထမပြရတာလဲတထလို့မဆိုရတာလဲခါခွေးစကားကကာကြီးကျမပါမှမပါတော့ပဲနဲ့တထဆိုတာကကာကြီးစကားကိုခါခွေးနဲ့ချက်ပြမှာတတ်ထလိုတာကိုအခုကခါခွေးကသူဟာငါကစကားမျိုးတတ်တာခါခွေးဒီကာကြီးဖြစ်ပါတဲ့စကားလည်းမဟုတ်တော့အဲဟာအနုတ္တန်နဲ့တော့ဖြစ်တော့လည်းပဲကာကြီးဝကြဖြင့်ပင်ဤမြေအာလဝါစသည်အဖွင့်ပြီးသွားတော့ကြောင့်လောကနမရှိမှာဒီလက်ကနမရှိမှာဒိဗယ်နေမှာမေးခဲ့ရင်ပေါ့ဗျာကိုယ်ဟာနုကိုသဘောနဲ့ဉာဏ်နဲ့ချိန်ဖြစ်လို့ရတယ်ဗျာတက္ကရာဘက်တီကတော့လာတဲ့စကားမှမဟုတ်ဘူးဒါကသာသွားစာလန်နဲ့ဒိဗယ်နဲ့ဘောဘောနားလေထားတဲ့အတန်းဖြစ်ရမယ့်ဥစ္စာမတဏ္ဍနောဖြစ်တော်လဲတယ်ကဝေကြဖြင့်ပင်ဥမီအာလဝါစသည်အခွင့်ဤဆုံးသွားသည်ဖြစ်တော်ကြောင့်လောကအဲဥမီအာလဝါစရဲ့အခွင့်ကကနဲ့ပြီးသွားပြီတတ္ထခံပြီးတော့ခနဲ့ဆက်เสียမလို့တော့ပါဘူးတဲ့နော်ပြီးဆုံးသွားသည်ဖြစ်တော်ကြောင့်လောကဣမီအာလဝါဒီအာရိနဲ့တတ်တတ်မယ်ဆိုတော့စကားမပါဝင်တော့တော့ကြောင့်လောကဣမိအာလဝတိအာတိန်ထဲမှာခါဝေတ္တမေစတဲ့စကားမပါတော့ပါဘူးတူအားနဲ့တူပဲဣမိအာလဝတိသဒ္ဓဗုဒ္ဓံအပညာတင်တရားလအယံအာလဝံမြူဒါကာမိပရိပရေသဒ္ဓဗုဒ္ဓံအပညာတင်ပြီးတော့တတမေဧဝံသနာတေဧဝံပတ္တောကာမသောဝိစ္စတံမောစတာဘာပြောမလဲအဲတတမေဣမိအာလဝတိအာတိန်နဲ့တတမေစတဲ့စကားမပါဝင်တော့တော့ကြောင့်လောကဝါခဝဲကြလားစကားတိကကြီးဝဲကြတယ်မပါဝင်တော့တော့ကြောင့်လားခစကားဟာကတဲ့မှာမပါတော့ပါဘူးဒီတန်ပါဒီတန်လို့တတ်တာမထက်တာနော်ဝါခဝဲကြလားစကားတိကကြီးဝဲကြတယ်မပါဝင်တော့တော့ကြောင့်လားဣမိအာလဝါစတိကိုဖွင့်ခြင်းကိစ္စပြီးရက်တတ်တတ်မဲ့စတိကိုဖွင့်ခြင်းတာဖြစ်တော့ကြောင့်လားဣမိအာလဝါစတဲ့စကားဖွင့်လို့ပြီးဆုံးသွားတဲ့အတွက်ကြောင့်တော့တခုပြီးမှတခုပြမကြပက္ခန္တာဆိုတဲ့အတိုင်းတတ္တမေစာတိကိုဖွင့်ပြခြင်းသာဖြစ်သောကြောင့်လည်းကတထပပါလာဣမိအာလဝါစတဲ့စကားဖွင့်လို့ပြီးသောတဲ့အတွက်ကြောင့်လို့တခုပြီးမှတခုပြန်မကြပက္ခန္တာတတ္တမေစာတဲ့စကားကိုဖွင့်ပြခြင်းသာဖြစ်သောကြောင့်လည်းကတထမလိုတော့တဲ့အတွက်တထမပါပါတထဆိုရင်တတ္တမေဧဝံသန္တရောစကားဟာဣမိအာလဝါတိအာရင်ထဲမှာပါတယ်လို့ဒီလိုရောက်မှာဟုတ်ရဲ့ဒီမှာပါတယ်အဲ့ဒီမှာပါတဲ့တသမေစတိလို့အဓိပ္ပာယ်ရမှာပါဠိတော်အသွားကြီးကမဟုတ်ဘူးဤမြာအာလဝတိအာရိသတဲ့ပါစီရတော့တသမေစတဲ့ဇာကအဲ့ဒီအာရိချက်မှာလုံးဝမပါဝင်ဘူးဒီကြအာလဝစတဲ့ဘုန်းကကိလေသာဝတေနတွေလည်းအားလုံးပြီးသွားပြီဒီကြောစီရလေးကဒါလေးမလို့ဒါလေးပဲပြီးသွားပြီအဲ့ခါဝိစကားဟာကာကြီးချက်မှာမပါတော့တဲ့အတွက်တထမပါပါအဲ့လိုတီးတော့မှခါခွေးကျန်းတက်တော့ရှင်းသွားပြီလေပက္ခန္ဒရာပက္ခန္ဒရာတက်ပါတထမပါတဲ့အတွက်ဝိထာရမတက်ပါနဲ့တော့သာသစာလနဲ့ချိန်ကြည့်လိုက်ရင်တိကျတဲ့အလေထားကဒါပဲဗျတိကျတဲ့ဝါကြအဆုံးပြကပက္ခန္ဒရာရနော်
နုတန်တဲ့နောက်တတ္ထရောမဖဝေထာရာမဖဝေထာရာတတ္ထပါမှာဒါဣမေအာလောသတိအဖွင့်မှာတပါတတ္တမေသတိအဖွင့်ကိုပြတဲ့ပက္ခန္တရပဲဖြစ်ပက္ခန္တလည်းပဲနာမည်ပေးပါတတ္တမေသတိကိုဣမေတိအာဣမေအာသဝတိအာရင်ထဲမှာမထည့်သွင်းနိုင်ရကတတ္ထမပါဝင်ခြင်းဖြစ်တယ်တတ္ထမပါဝင်တော့တဲ့အတွက်ကာဝေချေတော်ဝိထာရလည်းမဟုတ်ဘူးအမှုတန်ရင်တော့တတ္ထရောမဖဝေထာရဆိုတဲ့အတိုင်းတတ္ထပါမဝိထာရဖြစ်နိုင်သည်ဒီမှာပက္ခန္တရကကျန်တယ်ဟုတ်လားဒါဝေကိုကျန်တယ်ပက္ခန္တရပဲတက်တော့ဒါအတိအကျလို့မေးရတာကာကြီးကသဘောနှုတ်ပါဏုတန်ရဲ့ဌာနီလေးရှိမှာပါရှိမှမသိရင်အဲ့ဒါလိုလုပ်ရတယ်ဟေ့ဒီနည်းစနစ်ကလေးနော်ဆိုအပ်ခဲ့ပြီးတော့ဝကြရတယ်ဆိုအပ်ခဲ့ပြီးတော့ဘုဒ္ဓဝေဖွင့်ပေါ်ပြပြီဘာမှမမြင်တော့ဘူးဆိုရင်ဒီကံကြီးသာဝကွက်လိုက်ကြီးချမ်းမထားခဲ့နဲ့ညံ့ရရောက်တယ်ဇာကြရမဟုတ်ရရောက်တယ်ဟုတ်လားခါဝေးကျန်တက်တာလဲခုနဝိထာရနဲ့ရောပြန်ပြီးတော့တတိပြုနှံအောင်လို့ပြန်ပြီးတော့တတိပြုနှံအောင်လို့နည်းစနစ်ကလေးစဉ်းစားတတ်ဖို့လို့ကာဖေးထဲမှာကာဖေးဒီကာကြီးထဲမှာမပါတဲ့အတွက်ကြောင့်မလို့တတ္ထမပါဘူးတတ္ထမပါတဲ့အတွက်ကာဖေးဒီကာကိုချဲ့တော်ဝိတာရာဖြစ်ထိုက်ကာကြီးဆိုင်ရာပုတ်ဖွင့်လို့ပြီးချင်းကဖွင့်ချင်းကစားပြီးတော့တဲ့အတွက်နောက်တစ်မျိုးပုံတပုံဖွင့်ချင်းတာဖြစ်တဲ့ဒါကြောင့်ပက္ခန္တာအဲ့ညာလို့ကကာကိုချန်တယ်မကာဝေဝေချာအလူတန်ရဲ့တဘုံကဤတော်ဇွားကတိတော်ဝေချာတော်ဖြင့်ဤသောကာကြီးဝကြဖြင့်ဤမြာသောသာဤသောပௌရောဤဝင်းကိုပြပြီး၍ယခုအခါ၌တသမေဥသာဏတော်ယောမသာတော်ပௌရောဤဝင်းကိုပြခြင်းကလောကြီးတော်မူသောရာဂရာဇယာတိကာမေဝကြကိုဘိန်းတော်တော်မူ၏ဟောပြီပက္ခန္တရယိုယိုလေးတာဖြစ်တယ်လို့ဟုတ်လားဟဲ့သူကြတယ်ခါဝဲဝဲကြကျန်တယ်ဟုတ်ကဲ့ကြာကြာဝေချာနာမပေးလိုက်ပါဦး။နည်းနည်းဝေချာတော့တော်ပြီတော့လုံးမလေးတော့။ကျန်နေကြတော့။ကံကြီးဝေချာဖြင့်ဤသို့တရားတော်ဤသို့။ကံကြီးဝေချာကျန်တဲ့ဘုံကအေးပါလို့စမ်းပါနည်းလေဤသို့ဣမေအာနဝဟဲ့ဤသို့ကာကြီးဝါကြဖြင့်ဣမေအာနဝအစရှိသောဘုဒ္ဓ၏ယခင်ဒီဟုသောဘုမတရာအဖို့ကြီးမထည့်ရင်ကျန်တဲ့တက်ကမထည့်ရဘူးတကူဘာကြောင့်ခွဲတဲ့ခါမှထည့်ရတယ်အဖို့တပါးဆိုတာကျန်တဲ့တက်ကသုံးနေတော့ဤသို့ကာကြီးဝါကြဖြင့်ဣမေအာနဝအစရှိသောဘုဒ္ဓ၏ယခင်ကိုပြာပြီးတော်တည်တော်တော်ကလေးပဲလာပဲအခွင့်ကိုပြာပြီး၍ခါအတတ္တမေအေယောဟဲ့ဟဲ့နုတ္တန်ရေစီကံနုတ္တန်ရေစီကံတဲ့နော်ယခုအခါ၌တတမေယဝန္ဇဏတော်ပတ္တတော်အစရှိတော်ဘုဒ္ဓယပတ္တပတ္တတော်ဘုလို့လည်းပြုံးဆုံးပါတတမေယဝန္ဇဏတော်ပတ္တတော်ဟူသောဘုဒ္ဓယအခွင့်ကိုရခြင်းမှာလို့ရှိတော်မူသောထာဂရဆရာသည်ခဝေဝကြကိုမိန့်ဆိုတော်မူ၏အေးအဖို့တော်ဘုဒ္ဓဘာတော်ကဝေကြနာမည်ခွဲတဲ့အခါတော့တဲ့မတဲ့လို့မရဘူးနော်ကျန်တဲ့တခါအဖို့တပါးစလုံးကိုသုံးဖို့မလိုတော့ဘူးနော်အကြကရမသုံးတဲ့အဖို့တပါးကိုကျန်တဲ့တကမသုံးနဲ့နော်ကျန်တဲ့တကပပုတ်ပွင့်မလဲအာပပုတ်ပွင့်ပြီဒီတကဘာလဲရောက်ပြီလဲအပပုတ်ပွင့်ရမဒါပုတ်လို့ပြီတကတာဟုတ်လားအဲ့လားရှင်းရှင်းလေးတန်တက်ဤသို့ကာခာဤသို့ကာကြီးဝါကြဖြင့်ဣမေအာနဝအသရှိတော်ဘုဒ္ဓရောက်ဖွင့်ကိုပြာမိ၍ယခုအခါ၌တတမေယဝန္ဇဏတော်ပတ္တတော်ဟူသောဘုဒ္ဓရောက်ဖွင့်ကိုပြာခြင်းမှာလို့ရှိတော်မူသောတဂရံဆရာသည်ကဝေဝကြကိုမင်းသူတော်မူ၏ဟာဟုတ်ပြီဟုတ်ပြီဟုတ်ဟုတ်ဟုတ်ပြီနော်အဲစေဝန်စားကြီးကခဏဝါကြလေးတစ်ခုပဲဟုတ်လားနုတန်လည်းဝါကြပြီးရင်တက်လာတဲ့ဝါကြဝိထာရာကြီးပဲသန္တေနောက်တတယောမဖဝိထာရာဒီမှာဝိထာရာမဖြစ်တယ်မဟုတ်နော်ဘာလို့တိချာပါဠိတော်နဲ့တိုက်ပြီးစစ်စစ်ကြည့်လိုက်တော့မှအိမေအာသဝတိအာရင်တမတတမေအေဝံသနာတော်မပါတော့ဘူးမပါတော့တဲ့သူထဲမှာပါတဲ့တတမေစာတွေကိုဖွင့်ပြတာမဟုတ်တော့တဲ့အတွက်တိတ္တနောက်တစ်ပုဒ်ကိုခွင့်တာဖြစ်တဲ့အကြောင်းတတမပါရပါဘူးနော်ရှင်းသွားဟုတ်လားဟဲ့ဒီကြပါအောင်ပါမယ်ကောင်းများရင်မြည်ပြပါအဲကြောင်းပြရဲ့မြည်ပြပါဘာကြောင့်လဲမပင်းလေးอ่ะ
ရိုးရိုးနာမည်ပင်နေအကြောင်းပြရဲ့နာမည်ပင်နေရှင်းနောက်ထောက်ဆရဲ့နာမည်ပင်နေအချင်းချင်းထောက်ဆရဲ့နာမည်ပင်နေအပေါင်းအစိတ်အားဖြင့်နာမည်ပင်နေစသည်ဖြင့်နာမည်ပင်နေတွေရှိကြတယ်ဖြေတဲ့အခါမိကုံးကိုအကြည့်ဖြေရတယ်အာမေးထတာလေအမေးနဲ့ငါဖြေထတာပေါင်ဝင်ရလားကဲ့ရလားအမေရဲ့ဖြေညွဲလားသပိပိတိုက်ဆိုင်ကြည့်သဖြစ်မယ်ဆိုတော့လေဗာမေးရလေနော်ဘာကြနာမပေးတော့ပါရိုးရိုးနာမပေးပြီးရိုးရိုးလေးပဲဖြေရတယ်ဒါလည်းမထည့်အောင်နော်ရိုးရိုးနာမပေးနေအကြောင်းပြပြနာမပေးနေအကြောင်းပြပြီးတော့နာမပေးပါလို့လေအကြောင်းပြပြီးမှပေးပါအကြောင်းမပေးတဲ့ခါဘက်ခံတရားဆိုရင်ဒီတိကျတိတိမိမိလို့အချင်းချင်းထောက်ဆမိပေးပါဆိုအချင်းချင်းထောက်ဆဝကြနာမည်ပေးတာအမှန်တော့ရှေ့ဝကြကိုထောက်ပြီးမှရတဲ့နာမည်ကြီးလဲအချင်းချင်းထောက်ဆတွေကကျတော့နောက်ထောက်ပြီးရှေ့ပြန်ပေးရတာဒါအချင်းချင်းထောက်ဆတွေခေါ်တယ်ခါဝေးဒီပါဝေးကြမိတယ်ထောက်ခါဝေးကိုထောက်ဝေးကာကြီးဒီပါဝေးကြမိအဲဒါမျိုးကိုအချင်းချင်းထောက်ဆတွေခေါ်တယ်ခါငယ်ဝေးကြဒီခါဝေးကိုကြည့်ပြီးတော့ပါဝေးကြဒီတယ်ခါငယ်ကိုထောက်ဝေးခါဝေးဒီပါဝေးကြမိတယ်ဒါမျိုးတွေနော်ခါဝိနေကံငယ်ကြည့်ပြီးတော့ခါကြီးဒီဘာဝေကြဖြစ်တယ်ခါကြီးကိုထောက်ပြီးတော့ခါဝိနေကံငယ်ဒီဘာဝေကြဖြစ်တယ်ဒါအချင်းချင်းထောက်ဆာနေဘာကြနာမည်ပေးတာရှေ့ကဆွေခဲ့ပြီးတော့ထောက်ပြီးတော့ပေးတာကြည့်ပါရှေ့ကဟာပြန်ပေးရင်တော့ကပြန်ထောက်ဒါအချင်းချင်းထောက်တယ်လို့ခေါ်တယ်ရှင်ရင်တတာခါသာပါဘံဘလူဒီဥပယေတာဖြစ်ဒီမဟာဒီဥပယေတာဖြစ်ဒီကမ္မလာကိုထောက်ရဥပဒိမောင်လာရအဖေဖြစ်သည်ဒါအရှင်းနှစ်ထောက်စားနော်ရှင်းနှစ်ထောက်စားမောင်လာဒီဥပဒိသားဖြစ်သည်ထုံမောင်လာကိုထောက်ရဥပဒိမောင်လာရအဖေဖြစ်သည်ဒါမျိုးကိုရှင်းနှစ်ထောက်စားတယ်လို့ခေါ်တယ်ရှင်းနှစ်ထောက်စားမေးရင်သူအပြန်လန်လေးပဲထောက်ရတယ်ဒီရင်ရှိရတယ်ဘာမှမလုပ်ရဘူးနော်နောက်ကဒီဘာမှလည်းမထောက်ရဘူးနော်ရှင်းနှစ်ထောက်စားတာလားရှင်းနောက်ထောက်စားပြီးတော့နာမည်ပေးပါဆိုဆင်ထားသည်မြဝဲကြအကုန်လုံးထောက်ရတယ်ဆရာပါကျော်ကမ္မဝဲကြကိုနာမည်ပေးခိုင်းတယ်ရှင်းနောက်ထောက်စားအကြောင်းပြရနေပြပြပါကမ္မဒီကာကြီးကိုထောက်ရဣမိအာတဝါသတ္တဘုဒ္ဓေဖွင့်ဒီသောဘုမာတော်တတမေဧဝံသနာတော်ဟုတ်တယ်တတမေဧဝံသနာတော်ကရောက်တော့ပြောရမလားတတမေဧဝံသနာတဲ့ဧဝံဘာတလဘုရားဖွင့်ဒီသောဘုရားဘုရားကျန်ပေးခံတော်ဝဲကြမိဒါရှင်းနောက်ထောက်စားခါဘောကိုထောက်ရသံဃာဝကြသည်တတမိဧဝံသနာတဧဝံပတ္တတဘုရပိဋကတန်ထသရထာတိဝတ္တဘုမာတဘဗေတိယထယောတိဝတ္တဘုရဘပတံပကံတာဝကြမိထောကြကိုထောက်ရခါဘောကြသည်ပိဋကနထသရထာကိုပြခဲ့တဲ့ကြောင့်ဘကဝကြမိဒီနေ့အဖြစ်ခါဘောနဲ့သောရဏဘယ်ရွှေဆက်လက်တော်တဲ့ကြောင့်ခါမဝကြသည်ဝကြရမဝကြမိထောကမဝကြကိုထောက်ရခါဘောကြသည်အာထုတ်အခက်ပြီးတော့ကြောင့်အဲဘာညာဘောလားဟဲ့လို့ရှင်းနောက်ထောက်တာဇွန်ကားမြာရှိကကထောက်ရင်ပက္ခန္ဓခထောက်ရင်လည်းပက္ခန္ဓနဲ့ဝေကြရမှာသံဃာဝေကြတိကာကြီးကိုထောက်ရည်တတမေဧဝံသနာတေဧဝံပတလဘုရေအဖွင့်လေးဆိုအဖို့ကိုပြတ်ခဲ့တော့ကြောင့်ပက္ခဝေကြမိအဲ့ဒါရှင်းနောက်ထောက်စရှင်းနောက်ထောက်စမောင်လှဆိုပါတော့မဟာတိတို့အဖို့နဲ့အဖွားကိုထောက်ရည်မြည်မိမြည်ကလေးမောင်လှမိမဟာတိတို့အဖေနဲ့တို့အမေကိုထောက်ရဲ့ဥပတော်များတွေတားမိ၏မဟာတိတို့ဦးလေးကိုထောက်ရဲ့တူမိ၏အဲဟုတ်လားမဟာတိတို့အမကိုထောက်ရဲ့မောင်မိ၏နာမည်နာမည်နာမည်ဒီခါပြောမင်းနဲ့ရှိကြတယ်နော်မဟာတိတို့အကိုမောင်ထိုးကိုထောက်ရဲ့ညီမိ၏အဲအဲ့လိုရှင်းတော့ထောက်စားတော့ထောက်လို့ရတော့ကိုဆောင်ထောက်တာသူအိမ်ထဲမှာရှိတဲ့လူတွေကုန်းလျှောက်ထောက်တာမောင်လာတီသူ့ညီလေးမောင်ထိုးကိုထောက်ပြီးအကူမီဤအကူလေးမီဤအဲအဲ့ဒါမျိုးအဲ့ဒါမျိုးဟုတ်လားအကူလေးမီဤသူ့အိမ်ထဲမှာရှိတဲ့လူကကုန်းထောက်အဲ့ဒါမျိုးကိုရှင်းနောက်ထောက်စားလို့မေးတယ်ရှင်းနောက်ထောက်စားခိုင်းရင်စင်သားတညာဝဲကြအကုန်ထောက်ရတယ်ဗျာအဖျားဆိုရင်အဖျားဆိုရင်အရင်တည်းနာမည်ပြန်ပေးရတယ်ဗျာကောင်းငယ်ဆုံးခပ်ခွဲတဲ့နာမည်နော်ပြန်ပေးရတယ်အဲ့တော့စသည်ဖြင့်ရှင်းနောက်ထောက်ခိုင်းရင်ရှင်းနောက်ထောက်အဲရောရိုးရိုးပေးခိုင်းရင်ရိုးရိုးပေးအကြောင်းပြပေးနာမည်ပေးခိုင်းရင်အကြောင်းပြပေး
အချင်းချင်းထောက်စားခိုင်းအချင်းချင်းထောက်စားပြီးတော့ပြီးရှင်းတော့ထောက်စားပြီးတော့ပြီးရှင်းတော့ထောက်စားပြီးအပေါင်းအစိတ်အားဖြင့်နာမည်ပေးပြပါအပေါင်းအစိတ်အားဖြင့်နာမည်ပေးဒီမှာခဝေကငါဝေကြလို့ဒီပေါ့မယ်အိမေအာဝါဇာတပုဗ္ဗေဖွင့်ဒီဥဒ္ဓဘုံမှာတပါဒါတမေဧဝံသနာတောဧဝံဘဒတောပုဗ္ဗေအဖွင့်ဒီဥဒ္ဓဘုံကဘုရားတောကြောင့်တက္ကံတာဝကြမိသနခခွေးကမေပေါင်းဖြေလိုက်တာထိုတွင်ခခွေးကြသည်ဆိုရင်ခခွေးတက်ကတော့ဘဝတိုင်းဖြစ်မှာပေါ့ထိုတွင်ကံငယ်ကြသည်တရထာဒီဥဒ္ဓဘုံမှာတပါပိဒနာထာဒီဥဒ္ဓဘုံမှာတပါပိရိယထာရောက်ဒီဥဒ္ဓဘုတပါပြတဲ့ကြောင့်တက္ကံတာဝကြမိဟာသာဘောဝေကြံသောရဏဝေရှိသလေကတဏဝေကြံဓမ္မဝေကြံဤအဲ့ဒါအပေါင်းတည်းကပြန်စိတ်ကြအဲ့လိုအပေါင်းအစိအားဖြင့်မိပေးပြပါဝေကြံနာမပေးဘူးနော်သာမာအားဖြင့်အမျိုးရှိတယ်နော်ရိုးရိုးနာမည်ပေးခြင်းအကြောင်းပြတဲ့နာမည်ပေးခြင်းအချင်းချင်းထောက်ဆတဲ့နာမည်ပေးခြင်းရှင်းနောက်ထောက်ဆတဲ့မောင်လှတိမ်လို့ထောက်ပြီးတော့နာမည်ပေးရမောင်လှတယောက်တည်းကနာမည်ကိုစုံနေရအဖိုးထောက်တော်မီးအဖွားထောက်တော်ညီအဖေးထောက်တော်သားအမေးထောက်တော်သားအကိုးထောက်တော်ညီအမထောက်တော်မဦးလေးထောက်တော်တူကဲသူ့ညီထောက်တော်အကိုးကဲတိမ်လုံးရှိတဲ့မြောက်ကျောက်ထောက်တာမောင်နှတ်တယောက်ကဲနာမည်လဲဆုံးလို့အကြလဲအဲ့ဒါပဲသူနာမည်ရတာထောက်ထားပြီးတော့ရတာအမအပြင်ဝကြဟာရှိရဆိုခဲ့ပြီးတော့ဝကြထောက်ပြီးတော့နောက်ဝကြနာမည်ပေးတာကြည့်ပါလေအဲရှင်နောက်ထောက်စားနာမည်ပေးခြင်းအပေါင်းအစိတ်အားဖြင့်နာမည်ပေးခြင်းအဲ့ဒါလေးကိုဒီဒီကြာကြာသိခဲ့မှာမလုံးပင်တတ်ပြီနော်မိသားတခြားပြည်သားတခြားရှောက်ရှောက်မလုံးနဲ့တရားအပြင်နာမည်ပေးတတ်ပါပြီနာမည်ပေးတတ်ပြီချက်ပါဝကြအလုံးကကြီးလည်းပေးတတ်ပြီခါခွေးရလည်းပေးတတ်ပြီခါခွေးရကကြီးကိုချက်တာမဟုတ်တာသိကြတော့ပါလေကာကြီးဆိုင်ရာပုတ်ဖွင့်လို့ပြီးတဲ့အတွက်ခါဝေးဆိုင်ရာပုတ်ကိုဖွင့်ခြင်းသာဖြစ်ပါတယ်ခါဝေးရဆက်တာကားငယ်ပါပကံတာအားဖြင့်လည်းခွဲပါဝကြရမအားဖြင့်လည်းခွဲပါကာကြီးကလည်းရှင်းပါတယ်ကာကြီးကခါဝေးကငယ်နဝကြအဲ့ဒီနဝကြပြီးတဲ့အခါသူ့ကိုဖွင့်တာပကံတာဝကြနော်ဟဲ့ကျွန်တော်တို့ကာကြီးဝကြဆက်နမကေအကြောင်းပြရေဝကြမြေပေးဘုံကကာကြီးဝကြသည်ကာကြီးဝကြသည်သောဣဒံဒုက္ခံစာဟိသောဘုရောဤဝင်တိဟုသောဘုမဓမ္မာဣမေအသောစာဟိသောဘုရောဤဝင်တိဟုသောဘုရောကိုပြသောကြောင့်ပကံတရာဝကြမိခါဝေဝကြသည်ဣမေအသောစာဟိသောဘုရောဤဝင်တိဟုသောဘုမဓမ္မာသဒ္ဓမေဟုဇနတော်ဧဝပတရာဘုရောဤဝင်တိဟုသောဘုရောကိုပြသောကြောင့်ပကံတရာဝကြမိကံငယ်ဝကြသည်သဒ္ဓမေဟုသနာတော်ဧဝပတရာပုဒ္ဓောဤတရဓမ္မတပါဒီဟုသောတရဓာဒီဟုသောအဖွင့်မတပါဖို့ဖို့တရဓာအဖွင့်ဒီဟုသောဖုံးမတပါတဒ္ဌာဒီဟုသောဖုံးမတပါတရဓာဒီဟုသောဖုံးမတပါအဘိဓိယရာဒီဟုသောဘုရားကိုပြသောကြောင့်ပကန္တရာဝကြမိယနိကာငယ်ဝကြသည်သဒ္ဓမေဟုသနာတော်ခါဘုရားကြ၌ခါဘုရားကြ၌သဒ္ဓမေသောရဏဝေရှိ၍ခါဘုရားကြ၌သောဒနာဝေရှိ၍ဆက်လက်ပြသောကြောင့်ဝေကြဓမ္မဝေကြမိပြီးပြီဒါပဲကာကြီးဝေကြသည်ကာကြီးဝေသာသည်သဒ္ဓမေဟောသနာတော်ဟောပတ္တတော်ဘုဒ္ဓောဤဝင်တိဟုသောဘုမတပါကာမသောဘောဤဝင်တိဟုသောဘုရားကိုပြသောကြောင့်ပကံတရာဝေကြမိဟုတ်ပြီဟုတ်ပြီဟုတ်ပြီဒါပဲဟုတ်လားအဲဒီတော့ဗန္ဒာပြင်းမယ်ခေါ်ကောင်းကြောင်းကြီးဝါသာသည်ဘောရှင်တို့ကသာဒီတို့ဘုဒ္ဓရှင်ကိုကြည့်တော်မူမှာတော်ဒီနေရာတော်ဝါသာရှင်ဘုဒ္ဓရှင်ကိုကြည့်တော်ဘုရားကိုကြားတော်ပကရဝါသာသည်ခေါ်ဝေဝါသာသည်ဒီနေရာတော်ဝါသာရှင်ဘုဒ္ဓရှင်ကိုကြည့်တော်ဘုရားတော်တရားပေဟောသာနာတော်ဧဝမတတော်ဟုသောဘုဒ္ဓရှင်ကိုကြည့်တော်ဘုရားကိုကြားတော်ကြောပကရဝါသာသည်ကံဝေကြသည်သရမေဝနာတော်ဧမတတော်ဒေဝနာတော်သရမေဝနာတော်ဧမတတော်ဘုရားဤဘုရားဤပိဒနထအပိဒနထတတထပိဒနထဒီဟုသောသရမေနာဒီဟုသောတတထပိဒနထသရမေနာဒီဟုသောဘုမတော
ပိတိယထပိတိယထတရားကောင်းတရားကောင်းပိတိယထတရားကောင်းပြလားပိတိယထကိုသောဘုရားကိုပြတော့ရောပက္ခဏဝါယသည်ဓမ္မလိုရှင်းရှင်းတရဏေတိဟုသောဘုမတော်အရာကောင်းတိဟုသောဘုရားတသက်ကြောင့်ဒီလိုဖြေလဲရတယ်နော်တရဏေတိဟုသောဘုမတော်အရာကောင်းတိဟုသောဘုရားတသက်ကြောင့်ပက္ခဏကအဲ့လိုဖြေလဲရတယ်ကာလဝါယသည်ဘယ်ဝါယနဲ့ဘောဝါယနဲ့ကာလဝါယသည်ဘယ်နာဝရှိဝေသခဘောဝါယ၌ကံဝေဇာတိကံဝေဇာနာသရယေသောနာဝေရှိ၏သောနာဝေရှိ၏သရယေသောသောကြောင့်ဆက်လက်ပြသောကြောင့်ဆက်လက်ပြသောကြောင့်ကံဝေဇာတိကံဝေဇာနာသောနာဝေရှိ၏ဆက်လက်ပြသောကြောင့်ဆက်လက်ပြသောကြောင့်ဝေဇာဓမ္မဝေဇာတိသာတိဝေဇာတိသာတိဝေဇာတိကံဝေဝေဇာဟုတ်တတ်တယ်အဘိဓမ္မာဒီတရမေဝရဏတော်ဧဝရဏဘောဓိပုတ္တိပုတ္တိဖွင့်ဤဟုသောဧဝရဏတော်ပုတ္တိဖွင့်ဤဟုသောပမတကကာမတော်ဘောဓိဖွင့်ဤဟုသောဘုရားကိုပြတော်ကြောဝတ္တရဝဇ္ဇာတိအေးသက္ကန္တာဘုရားအကြောင်းရှိပြီလို့ရတယ်နော်ဒီပြဟာတွေတဲ့သက္ကန္တာပြရတာပုခက်တယ်ဘိနတ်ထမောမိရင်ဘာမှတောက်ကြည့်ခက်တာမဟုတ်ပါဘူးတတိပြုဖို့ထိမိအောင်တတိပြုဖို့အရေးကြီးပါတယ်နော်ဒါပဲစကြဆိုမြန်မာပြန်လို့စကားပါပဲစကားမျိုးစားခွဲတာပါစကားမျိုးစားခွဲတာပါဒါပါဠိတော်အထက္ခရာစာအုပ်ဒီကောက်ခံလိုက်တဲ့အခါအထက္ခရာတိကစာအုပ်ဒီကောက်ခံလိုက်တဲ့အခါသွားပုံလာပုံလေးတွေကိုတဏှာရမှာရှုစီးပြီးလေ့ကျင့်တာပါရနော်ဘယ်လိုဘယ်လိုသွားရင်ဘယ်လိုဘယ်လိုပါဆိုတာဒီဒီပေယူစပုံဒီဆုံးဖြတ်ပုံဒီကင်တွဲပုံဒီသုံးတပ်ပုံဒီအဲ့ဒါဒီသွားတော့သင်ယူလေ့ကျင့်ခြင်းဖြစ်တယ်ဗျသတိရစေရလေးဟာနာလေဝိပဿနာယပုဂ္ဂိုလ်ဝတ္တနာပြုရင်ဉာဏ်ကြီးကောက်ပါဉာဏ်ကြီးကောက်ပါနေရာတပနာမမနေရာဆရာတော်ဘုရားကြီးဝိဇ္ဇုဆိုးဆိုပြီးတော့အရကောက်တဲ့တစ္ထံပြိလောကမဟိတံစတဲ့ဗုဒ္ဓကိုဝိဇ္ဇုဆိုးဆိုပြီးတော့အရကောက်တဲ့ဤကိုမိပြီးတော့မှအရကောက်ပြပါလို့မိတာညံ့ဤဆိုတာနေရာတဤအတိုင်းကောက်ပါလို့မိတာနေရာတဝနညတုထတာနောက်ငယ်ရပင်းကိုညတုထတာနာတကညာတဖြစ်နေတာညာတမှာတအတတ်လို့တော့ညက်ဖြစ်သွားတာအဲ့ဒါညက်ဆိုတာညာတကိုပြောတာနော်ယဝတန်သုတ်နဲ့နေရဝညပြူထတာအဲ့ဒါနေရလာဆရာတော်ကြီးကောက်ထောက်ကိုမိပြီးတော့အရာကောက်ပြပါအဲဝိပဿနာယပရမတ္ထသရာဖြစ်လို့သတ္တတလည်းဆိုခဲ့ပြီးပြီပဲကွာသတ္တတဆိုခဲ့ပြီးပြီဒီမှာအရင်တည်းကဆိုခဲ့တာစိတ်တန်နော်စိတ်တန်စိတ်တန်စိတ်တန်နဲ့ဝိပဿနာပရမတ္ထတရားချင်းတူကြပါတယ်เนาะတူကြပါလေအဲညာတို့ဝိပဿနာယဝိပဿနာယဘောဂောဝတ္တရာပြု၍ဉာဏ်ဤကောဘောကဝိဝိတေဤပတ္တိတိဝိပဿနာတဏီဝိသေသနာပတ္တိတိဝိပဿနာဒါယဝိပဿနာယဟုတ်ဝိပတ္တိယံခံသွားတယ်ဒါယဝိပဿနာယဟုဝိပတ္တိယံတော့ခံဟေးဝိဇ္ဇောဘာဥပ္ပနေရှိရှိပတ္တမန္တတွေပဲဆိုရမှာเนาะပြိတ္တခါကြောတောင်းဝဏိတ္တဘမှာဘာဥပ္ပါရှိလဲပြန်ကြည့်သူရှိတဲ့ဥပ္ပါဒံပြန်ထားတောင်းဝဏိတ္တဘမှာလေဝေရေပထမဥပ္ပါရှိပြီသားဆိုရင်ဘာမှကြည့်ကြမလို့တန်းနေတဲ့သွားရမှာရှိရတယ်တောင်းဝဏိတ္တဘမှာဒုတိယဥပ္ပါဆိုရင်ဒုတိယဥပ္ပါဒံပြန်ထားတတမိဥပ္ပါရှင်တတမိဥပ္ပါဒံပြန်ထားဒါဘယ်ဥပ္ပတ္တိယန္တခံတဲ့ဒန္တသောရဏနီလို့ခေါ်တယ်နော်ပြီးလို့ဆိုတာကဒန္တိစေရဏနီတဲ့ရှင်ဇောကိုဖြတ်ပြီးတော့ထားလားဥပသာရပုံညက်ောက်တဲ့ကညက်ောက်นี่၄နေရှိတဲ့အကြောင်းလည်းပြောပြပြီနော်ဥပသာရပုံညက်ောက်ဥပသာရပုံကြောင့်ဒန်းနဲ့ဘာမှထူးခြင်းမရှိဥပသာရအ ਨੇ ကလည်းဘာမှအ ਨੇ မထွက်ဘူးဆိုရင်အဲ့ဒီဥပသာရညက်ောက်ရင်တတော်တာနုဝတကဓာတ်နောက်လိုက်ဓာတ်နောက်ကိုလိုက်တဲ့ဥပသာရလို့မပါတဲ့ဒါရဲ့နောက်လိုက်အ ਨੇ တာဖြစ်တဲ့တတော်တာနုဝတကဘောဂုံရာကြီးလောက်ကပါဥပဒါရပုတ်ကြောင့်ဓာတ်နဲ့ကထူးသွားတယ်။ဘယ်ရဲ့အနဲ့မဟုတ်တော့ဘူးနဲ့ဓာတ်နဲ့ပြောင်းလဲပြီးတော့ထူးခြားသွားတယ်ဆိုရင်ဥပဒါရပုတ်ကြောင့်ဓာတ်နဲ့ထူးရတာဖြစ်တဲ့ကြောင့်ဥပဒါရပုတ်ကဒါပဋ္ဌဝိတေတကဘောဂုံရာဤတို့ကောက်ပါဓာတ်နဲ့ကပြောင်းရုံနဲ့မကတော့ပဲပြောင်းပြန်ဖြစ်သွားတယ်။တောဤဆိုရပါမယ်လာဤအာဝိသတိဟာအားရရပြောင်းပြောင်းပြန်လုပ်လိုက်တယ်ဒေတိပိဤအာဒီယတိယူဤဟောပေးတယ်ကနေယူတယ်လို့ပြောင်းပြန်ဖြစ်သွားတယ်နော်ဒ
အာဂတဆေပမအာဥပါဒရာဘုရားကရတ္တဘာရကဘုဂုံရည်အာဒါနနဲ့အာဥပါဒရာဘုရားကရတ္တဘာရကဘုဂုံရည်အာဒါနကပြီးတာကယူပြောင်းပြန်ဖြစ်သွားလို့ရတ္တဘာရကအာဂတပွားတာကနေပြန်လာတာပြောင်းပြန်ဖြစ်သွားလို့ရတ္တဘာရကအဲ့လိုဓာတ်နဲ့ပြောင်းပြန်ဖြစ်သွားတဲ့နေရာမြို့မှာဓာတ္တဘာရကဘုဂုံရည်လို့ကောက်ပါဒါတက်နဲ့ဆက်ဆက်ပြီးတော့ကောက်တဲ့ဥပဒါတော့ညက်ောက်၃မျိုးเนาะဒါတို့ဒါနုဝတကဒါတို့ဒါဝိတေတကဒါတို့ဒါဘာရကနောက်တစ်ခုကဥပဒါရာဘုကသူ့အနဲ့တီးချထွက်ဓာတ်နဲ့မှလည်းဘာမှမထူးဘူးတိုင်းပဲဓာတ်နဲ့ကလည်းတဘိုးတိုင်းပဲဓာတ်နဲ့ကတော့ပင်ရဓာတ်နဲ့အတိုင်းမသွားနေတယ်ဥပဒါရာကအနဲ့တီးချထွက်တယ်ဒါဆိုရင်ဥပဒါရာအနဲ့ကိုတီးချဖို့ပြီးတော့နေကောက်ပါဝိဒဘောဂုံရဤဝိတေတဘောဂုံရဤအခြားခြားနေရာမှာလည်းအဲ့လိုပဲသူ့ရဲ့အ내ကိုဖောက်ောက်ပါဥပဒါရအ내ကတိတန့်ထွက်တယ်တန်းနဲ့မှာတော့ဘာမှပြောင်းလဲခြင်းမရှိဘူးဆိုရင်ဥပဒါရရဲ့အ내ကိုတိတန့်ဖောက်ောက်ပါဒါရုဒ္ဓနုဝတ်ကလည်းမလုပ်ပါနဲ့ဒါရုဒ္ဓဝိတေတကလည်းမလုပ်ပါနဲ့ဒါရုဒ္ဓဘာတကလည်းမလုပ်ပါနဲ့ဘာမှမလုပ်ပါနဲ့အဲ့လိုဥပဒါရညက်ောက်ပုံဓာတ်နဲ့တွဲနေတဲ့ဥပဒါရညက်ောက်ပုံလေးလေးရှိတယ်နော်ဒါလေးကိုမြင့်ရှင်မပြတ်ရှင်နေနော်မှတ်တာဟုတ်လားဒီဥပဒနာမှာပါတဲ့ဝိကသူ့အတွက်တိပံအနေရှိတယ်လေဝိဝိဝိဒါဝိဝိတေတာဝိဝိဒါအထူးထူးအပြားပြားနေစာလိုလည်းရှိတယ်ဒုက္ခလိုလည်းရှိတယ်အနတ္တလိုလည်းရှိတယ်ဒုစိတ်တော့အဲ့ဒါပေါ့မဟာဝိပဒနာဆိုအသွင်းသွင်းချဲ့လိုက်ချက်လို့ရတာအများကြီးဖြစ်တယ်ဒါနဲ့အတူတူဒီသုံးခုတည်းမှာအလုံးကျုံးမယ်ကျုံးမယ်ဝိရိဒမုစာဒုက္ခနတ္တဆိုတဲ့ထူးထူးပြားပြားဘုရားဘောကဝိတေတာထူးထူးခြားခြားဉာဏ်နဲ့ထုတ်ဖို့ပြီးတော့ရှိတာနော်ဒီလိုလေလာမန်တရားတမန်အပြင်အပေါ်ကကြည့်နေကြတော့ရုပ်ကိုရုပ်လို့မမြင်နာမ်ကိုနာမ်လို့မမြင်ရုပ်တည်းအဆက်မပြတ်ကြောင်းနဲ့ကြောင်းတယ်လို့လည်းမသိနာမ်လည်းအဆက်မပြတ်ကြောင်းတာကြောင်းတယ်လို့လည်းမသိအဆက်မပြတ်ညင်းစဲတာညင်းစဲနေမှလည်းမသိကိုယ်လိုမလိုက်ပါဘူးဆိုတာကိုယ်လိုမလိုက်ဘူးလည်းမသိမှတ်မှတ်နေကြတော့အဲ့ဒါသတိထားညံပေါ်ပြီးတော့အရှိအတိုင်းကြီးချို့တုံးတတာပါမန်လူကြည့်တယ်လို့ကြည်တာမဟုတ်ပဲဝိတေတလူကြည့်တယ်လို့ကြည်တာပဲဒီပဲကတော့ဝိတေတလူတွေရုပ်ကိုရိုးလို့မြင်အောင်ကြည့်နိုင်ဝိတေတလူအာဃလူလူထုတွေသူကြတော့လူနံကိုနံလို့မြအောင်ကြည်နံတယ်ဝိတေတလူတွေထူးခြားတဲ့လူတွေယုံနံနဲ့မကြတော့ဘူးအကြောင်းကြောင့်ဖြစ်တယ်အကြောင်းကြောင့်ယုံနံနဲ့ဖြစ်တယ်လို့ခွဲပြီးပြန်တယ်ဟာဝိတေတလူတွေအကြောင်းကြောင့်ဖြစ်အချိန်တန်းအကြောင်းကြောင့်ဖြစ်တဲ့အချိန်ရှိတာနဲ့ပြတ်သွားကြတယ်ဘယ်ဟာမှကျိုးနေလည်းဖြေထားလို့မရစက္ကရိယနဲ့ထိန်ထားလို့မရဤပညာနဲ့ရပ်ထားလို့မရဒါကြောင့်ပြောင်းနေကြတယ်ပြောင်းဖို့အပားမပြောင်းဘူးနှိမ့်ဆက်သွားသေးတယ်ကိုယ်လိုလည်းတစ်ချက်မှလည်းမလိုက်ကိုယ်အမြဲတမ်းအာနာရှန်ရှန်ကျင်တွင်လုံနေတဲ့ထူးခြားတဲ့ပုဂ္ဂိုလ်များကအဲ့ဒါလိုသိကြတယ်။ဒါကြောင့်ထူးထူးခြားခြားကြည်ရတာဖြစ်လို့လေဝိသေသဘောဂုံဓာတုရဲ့အနဲ့တိတန့်ထွက်တဲ့ကြောင့်အဲ့နောက်တော့ဝိဝိရေဟိပတ္တရိတိဝိပဒနာယန္တိဝိသေသနာပတ္တရိတိဝိပဒနာသာယာဥပဒနာယဟုဝိပဒိယန္တာခံယာဓမ္မသာတိခြင်းတရားသောတိအဲယာဓမ္မသာတိလည်းရတယ်ယာပညာသာပညာလည်းရတယ်ယာဓမ္မသာတိခြင်းတရားသောတိဝိဝိတေဟိအိသသာသောဒုလသောရှင်ယာတော်ဖြင့်ဓမ္မေဒီဘုဂတရားယုံနဲ့တရားတော်ကိုပတ္တိယုမြတ်တဟိဣဒသမတော်သောယုမြတ်သောတတိကြောင့်ဓတိဤအဖြစ်ကြောင့်ဤသောယုမြတ်တည်းဖြစ်ကြောင့်ဝိသာသာဓမ္မသာတိတို့တရားသောသည်ဝိပဒနာဥပဒနာမိတဏီယာဓမ္မသာတိခြင်းတရားသောသည်ဝိသေသနာထူအားဖြင့်ဓမ္မေဒီဘုဂယုဏတရားတော်ကိုပတ္တိရှုမြင်တတ်၏ဤရသမာတော်သောရှုမြင်တတ်သည့်ဖြစ်ကြောင့်သာဓမ္မသာတိတို့တရားသောသည်ဝိပဒနာဥပဒနာမိဝိဥပဒနာဘောဤယာကအာမေပေးဟုတ်ဟဲ့ဝိပဒနာယဝိပဒနာဥပဒနာမေပြုံးဟဲ့ဝိရေပတ္တိတိကဝိရေပတ္တိတိက
วิเวกกรุณานาเกวิโจตะนีวิเสสนาปัตติริกากรุณานาเกวิโจเออวิเยอันนี้ก็คว้นไล่ตาเนี่ยตัตติยตัปปริยตั้วมาลงเนี่ยเนาะวิอันเนี่ยตัตตะปออองโหวิวิเตหิวิวิเตนะโหวิเตตนะโหพ้นน่ะดะกะตุอันเนี่ยปออองพ้นน่ะအာဝိရဝိရေဝိရေတနာဘုန်းတော်တတ္တသာပရိသမဟုကြတော့မလုံးနဲ့ပေါ့ဥပဒနာကိကောဟာကိပုပဲနော်ဝိရေဤပတ္တိတိကာကရုဒါနာကေဝိယောတဏီဝိရေတနာပတ္တိတိကာကရုဒါနာကေဝိယောဝိပဒနာကာကရုဒါနာကေကောဝိရှင်ဤသောဒီသာတံယုပြည့်စီအဲ့ဒီသောတကအာပြည့်စီဝိဝါဒရာဘဝိယာကဝိဝိဒဘောဘောတဏီဝိသေသဘောဘောယာယီဒီသာရိယာကရှုမြေတသောလက္ခဏာသဘာဝတတိကိုယာယီယုပစ္စည်းယာကလက္ခဏာဟောတာသဘာဝဟောတာသတိမနာပြေသောပညာဘောယာယီဟေပညာဘောယာယီအတိအကျောက်ခင်မှာကုသိုလ်ဉာဏ်တံပြုစီ၄ခုနိုင်တဲ့ပညာပါတယ်နော်ခေချီမှာဘုရားမဖြစ်သေးဘူးနော်ရတမေရဲ့ရှင်မှာမေရရှင်းမှာရှိတဲ့ဝိပဿနာဟာယဟန်လာမဖြစ်သေးတဲ့ညာကိရိယာမရောက်သေးဘူးနော်မက္ကံပုတ်ကခံထားသေးတယ်နော်မက္ကံပုတ်နောက်ရောက်တော့မှအရတ္တဘောရောက်တော့မှဖြစ်တဲ့ညာကိရိယာဖြစ်မှာနော်အဲ့ဒါဝိပဿနာယမဟာကုသိုလ်ဉာဏ်တံပြုံးမှာရှိတဲ့ပညာနော်ဉာဏ်နော်ဘုရားအလောင်းတော်ရဲ့မဟာကုသိုလ်ဉာဏ်တံပြုံး၄ခုမှရှင်သွဲနေတဲ့ပညာကိုဝိပဿနာခေါ်တာနော်ဒီအခိုက်မှာယဟန္တာမဖြစ်သေးတဲ့အတွက်မဂ္ဂံတဲ့ပုဂ္ဂိုလ်ကရတ္တမင်းနဲ့ဆက်တင်ထားတာတို့မဲရဲ့ရှင်းမှရှိတဲ့ဥပဒနာမဟာကုသိုလ်သာဖြစ်တဲ့မဟာကိရိယာမဟုတ်ဘုရားဖြစ်သေးတဲ့အချိန်ကျတော့ရှုတဲ့ဥပဒနာတွေကျတော့ဟုတ်တယ်မဟာကိရိယာကြီးတယ်အဲ့ဒါကျတော့အလုံးမဟာကိရိယာကြီးတယ်ယဟန္တာဖြစ်ပြီးမှရှုတဲ့ဥပဒနာအလုံးကမဟာကိရိယာကြီးတယ်နော်မဟာကိရိယာတွေကြီးတယ်ရန်တော်များဒီကောင်တွေဝတ်ကျွေးရမလို့တော့ဝတ်ကျွေးရမကင်းတလို့ဒီကောင်တယောက်ကရိုက်တယ်နှက်တယ်စိတ်လည်းမဆိုးဒီလည်းမငြိအော်လည်းမော်ကိုယုံနာပေါ်မှာတတိညာနဲ့စားရဲ့ဥပဒနာရှုဟောဒါတန်တရားဝရှင်ရဲ့အပြစ်ပါသူ့အပြစ်လည်းမဟုတ်ပါဘူးဟဲ့ဓမ္မအပြစ်လည်းမဟုတ်ဘူးဒါတန်တရားဝရှင်ရဲ့ခန္ဓာရဲ့အပြစ်သာဖြစ်တယ်ငြင်းနေတဲ့ဆင်းရဲတဲ့ယုံနာတွေကိုစမ်းရှုဆင်းရဲလည်းဘာတို့လည်းဖြစ်ပြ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 နားလည်းဘာတို့လည်းဖြစ်ပြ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 အစဉ်တန်းကြီးနဲ့နာမည်ကမှမဟုတ်ပဲအဲလိုအစိတ်စီအမမာနဲ့ဖွင့်ရှုတော့ပြုစုတင်ရတော့အလုံးကြီးအစိတ်ကြီးအခဲကြီးနဲ့ထမ်းထားမှာမဟုတ်ဘူးဗျာနော်ဆိုတော့ယဟန်တာများဒုက္ခဆိုတာကပြုစုတင်ရတော့အော်ရလည်းမလို့ညီးရလည်းမလို့ဆိုတော့မြင်ရတာလည်းအလုံးကြီးအခက်ကြီးကြီးအခဲကြီးနဲ့မြင်တာမဟုတ်ဘူးဘုရားကျန်တာအလုံးကြီးအခက်ကြီးအခဲကြီးမြင်နေတာဟုတ်ရထင်ထားတာဒါကြောင့်ခံရဆက်နေတာဒါနာများတော့အဲ့လိုမဟုတ်ကိုခန္ဓာမြန်ဆိုင်ရှူရောဘွာနေတာပဲဒါလားအဲ့ဒီကပဒသမဘုံဝင်စားလို့ရပဒသမဘပြောင်းဝင်စားလိုက်တယ်ဩနိဗ္ဗာန်ရေးချမ်းလိုက်တာပဒသမဘဆိုတာနိဗ္ဗာန်တကူတည်းကိုအာရုံပြည့်နေတာပါယုံနာဝိပဒနာရှိုံနဲ့မပြီးဘူးဆိုရင်အဲ့ဒါဥဒ္ဒီအာယုံကိုခဏရက်တံပြီးတော့မှနိဗ္ဗာန်တခုတည်းအာယုံပြီးတော့ဘလသမဘပြန်ဝင်စားလိုက်တယ်။ဉာဏ်ချလိုက်တာဉာဏ်ချလိုက်တာနော်။ဉာဏ်တာများတော့ကျွမ်းကျင်တာပေါ့ဗျာ။ခန္ဓာကြိမ်တွေတဲ့နေရာမှာတော့မလုံးကျင်နိုင်တယ်ဆိုတာမျိုးလို့ပေါ့။ယဟန္တာခန္ဓာကြိမ်တွေနည်းရအရင်ကျွမ်းကျင်တာဗျာ။ဒီညာရိုက်ရိုက်နဲ့နဲ့နော်။ရထန်တမဝတ္ထုမှာလာတဲ့ပိဋကယဟန်လေရထန်တမကသူရိုက်တာလေလားတန်တော်ပြီးတော့ရိုက်တာနောက်တော့အဲ့ဒီတန်ရာနေပဲပြန်တော်မူတာပြိဋိဘံစန္ဒမူရတာပါရက်လိုက်တာရက်လိုက်တာတခါလေးတွေးရေးတွေးရေးထွန်းမပေါက်ကွဲတွေးရေးထွန်းတစ်ချက်မှမယူနော်နောက်တော့မှအဖြစ်မှန်ပေါ်ကမှတုံမပါသူဆိုတော့လာသူရှိလာတောင်းပါတယ်။ဟန္တာရှင်မြတ်လာတောင်းပါတယ်။ဒီတော့မှာပါရဲ့ဗျာ။ဒီခန္ဓာမူပါဗျာ။ခွန်းလောက်တော်မူပါဗျာ။အခွန်းလောက်ပါလို့ဝါဒါမင်းအပြည့်လည်းမဟုတ်ပါငါအပြည့်လည်းမဟုတ်ပါဘူး။ဒါတန်တရားဝရှင်ရဲ့အပြည့်ပါပါ။အပြည့်ရလည်းလိမ်မာတာတိလား။ငါအပြည့်လည်းမဟုတ်ဘူးမင်းအပြည့်လည်းမဟုတ်ဘူးတန်တရားဝရှင်ရဲ့အပြည့်ပဲ
ဒါကတူရတာခွန်းထွက်တာကိုဟိုအကုတ္တကံခွန်းလုံးမှာပါတယ်ပဲကြတာပဲအဲ့ဒါယဟန္တာဒီစိတ်နဲ့တွတ်ထွက်နေအောင်တောက်ခွဲကြောင်ခါတယ်ပေလို့မပြောပါရိုက်ခံရတာနော်တခါလေးပေလို့ထွက်နေတယ်ကြတဲ့ပေလို့ထွက်နေကိုစိတ်ကပါလို့ချက်ဒိဋ္ဌတုံ့ပြန်ချအဲအဲ့ဒါတော့ဆင်းရဲနေတာရှူးနေရတယ်လားအဲယဟန္တာများရဲ့မဟာကရိယာဝိပဿနာခန္ဓာကိုမလုံးကျင်းနေတယ်လို့နိုင်နိုင်နဲ့နဲ့နဲ့ကင်တွဲတာဥထုဇဉ်များလို့တဏှာနဲ့လည်းမကင်တော့မာနနဲ့လည်းမကင်တော့ဒိဋ္ဌိနဲ့လည်းမကင်တော့မိရဲ့ကင်တတ်တယ်ပေါ့ဗျာဒုက္ခသစ္စာမိလောင်သာရှိကင်တာအကံအကျွမ်းကျင်တယ်မလောင်ဘူးပေါ့ဗျာဒါဝိပဿနာအတိအကျဆိုရင်မဟာကုသဉာဏတန်တို့လက်ကဏကြီးတို့ပညာကိုရည်လို့အဲ့လိုပေါ့ဟုတ်လားအဲ့လိုပေါ့အဲ့ဒီလောက်ပေါ့တော့ဒီဣဒိမတိဒီဝိပဿနာကြားတယ်ဒီခုဆိုပြီးတယ်ဥပဒေခါလက်ဒါယမနာယဝဒနာဥပဒေယခာဒါနာမသာတိတရားတော်ဒီဣဒိဒီဥပဒေအရုံးနေဓမ္မေသူပြပြကုန်တော့ချင်းအရာတို့ချင်းဣဒိဒီဒီနောချင်းအရာတို့ချင်းထူးထူးအပြားပြားကုန်တော့ချင်းအရာတို့ချင်းဣဒိဒီဒီနာနောချင်းအရာတို့ချင်းဓမ္မေရောဓမ္မကနရားတို့ကိုသတ္တတိသုသာဤဒီမှာဒုဒုတ္တနောသောတတ္တိအဖြစ်ကြောင့်ပြောတယ်အဖြစ်ဒီကမှာဒုဒုတ္တတိဖြစ်သောဥပဒနာမှာတာဓမ္မဇာတိရှိရရာပိုင်တော့တာပါတဲ့ပါပါရာပိုင်တရာပိုင်တပါတဲ့ဒါဓမ္မတာဓမ္မဇာတိဒုတိယရောဒီဥပဒနာမန္နာမီအဝိဒေမတ္တိကသတ္တနာသေဝိဇောဥပဒနာကသတ္တနာကေဘောဝိဇေယိသောဒိတာတယိဒိသေတဝါအာမိဟိဝိရူလောဘာနာဘောယာကဝိတာဘောဘောယာဟိဒိတာဇာယကဝိရလဘောဝတ္တိယာဟိဒိဝိဇေယကဝိရလဘောတ္တိသရဏဝနာတ္တိသရဏဝနာဘောဝနာတ္တိသရတိသောမဟုဝနာရဝတ္တိသောတေနယာဟိသက္ကနာဝန္တာသရဏဝန္တာသဘာဝန္တာဒီမှာတတိမာနဖြစ်သောပညာဝရဤပညာဝရဤအဲပညာဝရဤဒါဆိုရင်အရင်တနည်းဆိုခဲ့တဲ့စိန်တတိတိစိတ်တံဒုတိယပဲနော်အဲဒီလောက်ပါဒါစိန်တတိတိစိတ်တံတန်လို့လောက်လေးလေးချင်းသွားရမယ်နာမချင်းကြိုက်ပါပြီစိန်တတိတိစိတ်တံစေတေတိတိစေတံကာဗုဒ္ဓေချင်းအာရမဏစေတေတိစေတံအာရမဏစေတေတိစေတံညာဝညာနာဇူရတဲ့ယံဝညာနာလည်းရတဲ့ယံဓမ္မဇာတံလည်းရတဲ့ညာဝညာနာဇူရတိအာရမဏအာယုံကိုစေတေတိစေတံတိတ္တိပြင်မလို့ကြံစီကြတယ်မပေးရဘူးနော်တိတိတ္တမဒုဒ္ဓတိတ္တိဖြစ်သောသောဝိညာဏသောဝိညာဉ်ဒီစိတ်တံစိတ်စိတ်မိအာရမဏစေတေတိကစေတေတိတိကအာရမဏစေတေတိကအာရမဏစေတေတိကကရုဏာနာလေဝိဇောစေတံမာကရုဏာနာစိတ်ကိုစေတာဇာတာပစ္စည်းစေတာဇာစေတာဇာယကအာယဝတိကနာသောတတိယာယိအတိဟောယာယိစေတဇာယကစိတ္တိစေတဇာစေတဇာတိတယကအာယောဂုတိတေလလက္ခဏဘာဝတတိယာယိအတိခိုယိကိုကိုတိတိဇာစေတဇာယကအာယောဂုတိတေလလက္ခဏဘာဝတတိကိုယိသတိစီယကလက္ခဏဝန္တဘာဝန္တတတိမာနဖြစ်သောတဘာဝန္တမဟုတ်နော်တဘာဝဝန္တဘာဝဝန္တတတိမာနဖြစ်သောအာယဝတိတောစေကိုရယိစေကိုရယိအဲပရမတ္တတရာဝိဇ္ဇုပြုလို့ရတာကရဏကတုဘာဝပြုတဲ့ပရမတ္တတရာကိုဝိဇ္ဇုပြုရင်ကရိုင်းကတုဘာဝ၃မျိုးပြုနိုင်တယ်တဲ့မောချဝိဇ္ဇုကပါလဲဘာဝကတုနဲ့ကရဏကဥပ္ပစာဝိဇ္ဇုတဲ့နော်ဟုတ်တယ်ပရမတ္ထတရားဆိုအကြောင်းကြောင့်အကျိုးရုံဏဖြစ်ပေါ်လာခြင်းမြတ်တာဖြစ်တဲ့ကြောင့်ဘလို့တတ်ပြီးမှမပါဘူးလေဒီကနေ့သူကပုဂ္ဂိုလ်တ attva ရဲ့ဘယောကမှာမပါတဲ့အတွက်ကတုတို့ကရဏတို့က
ဥဒ္ဒဇာဝိကျော်တယ်မောချကတော့ဘာဝတရဏဝိကျော်တဲ့ဒါဥဒ္ဒနာဝကတုတရဏလောက်တဲ့လို့စိတ်တန်လည်းကတုတရဏလောက်တဲ့ကရမကရမတရဏလည်းလုံးနိုင်ပါလေကရမတရဏကျတော့ကရမ်းမှာလင်ဝမှန်ဖို့ရည်ကြည့်တယ်ဗျာကရိယာကတော့ဧကောပေထာထာဘူဝေပေထာထာရတယ်ဗျာဘူဝေထာရင်ကတ္တာကဘူဝေထဲမဲ့ဆုံးကဘူဝေထာပေါ့ကတ္တာကဧကောထဲမဲ့ဆုံးကတ္တာဧကောထာပေါ့ဒါစိတ်တံအာရမဏံစိန်တင်တိဧတေနာတိစိတ်တံအာကရဏကရဏနော်စိန်တင်တိဧတေနာဆိုတဲ့ခရိုင်မှန်ဖို့ရည်ကြည့်တယ်နော်စိတ်တံကနှပုံးလေဧကောနော်ဧတေနနှပုံးလေဧကုံနော်ဒီမှာကရိယာကဗရဏမဟုတ်တော့ဘူးနော်ကရိုင်းဗရဏနော်အာရမဏံစိန်တင်တိဧတေနတိစိတ်တံဧတေနဤတရားသဘောဖြင့်တံပြုတ်တာဓမ္မာတံပြုတ်တရားတို့တိကတ္တထက်တာစိန်တင်တိရကတ္တထက်အာရမဏအာယုံကိုစိန်တင်တိတိတကုံဤဤတသမထုတ်သူအာယုံကိုတိချောင်းဤအဖြစ်ချောင်းတန်တော်ဝိညာဉ်တိတန်တမဇာတံတို့တရားသဘောတိစိတ်တံစိတ်တမိဤကရဏတရဏကရဏတရဏညကောင်းလျာတေကတုဋ္ဌကတ္တမတိတော်အ ਨੇ ကိုမုတ်ချကောက်ပါဒီမှာစိန်တင်းတိရဲ့ကတ္တဘတုလဲတံပြုတ်တာဓမ္မတံပြုတ်တရားတွေဥပ္ပလို့ကောက်လိုက်ရမယ်နေကရဏထာကရဏထာဝသူမကုဆက်ဆက်တဲ့ပဋ္ဌံပစ္စည်းပဋ္ဌံပစ္စည်းအတ္တတွေကိုထလူပစာအာခြင်းပေါ့သောံပစ္စယထပရမတ္တတရားကိုအရာကောအယောစိတ္တတစင်တတယကတုတ္တပရိယဘာအာယမောတိတော်ချင်းရာအပြည့်တော်တံပြုတ်တရားတို့၏ဥပ္ပကိုမုတ်ချအဖြင့်ရဤကတ္တကတံပြုတ်တာမှာပဲဟုတ်လားတံပြုတ်တရားတွေလှုပ်လှကြတာဥပ္ပတံပြုတ်တရားတွေဥပ္ပကိုမုတ်ချကရဏတ္ထပရိယကကတိုင်းမှာတည်တဲ့အ ਨੇ ကတိုင်းမှာတည်တဲ့အ ਨੇ ကဟောနောက်ကအရာကောကစိတ်ကိုရတယ်စိတ်နဲ့တန်းပြုတ်ပဋ္ဌာန်းကြီးဆက်စမ်းဘာမျိုးလဲဩတောက်တဲ့မြင်းကြီးပဲတန်းပြုတ်ဆိုဘာမျိုးလဲသဟဇာတမျိုးပေါ့ကရဏတ္တကရိယာကထိုတန်းပြုတ်တရားတွေဥပအာတတောစိတ်ဤသဟဇာတရိပစ္စယတသဟဇာတတိဆိုတာသဟဇာတအစကြည့်တော့သဟဇာတမျိုးတင်မှာပါလေပစ္စည်းတွေပေါ့သဟဇာတတိပစ္စယတတိဘုလူပဇာအဖြင့်ရဤတပ်ပစ္စည်းအရာကထမုတ်ချဘတုပဇာရောကြမှတ်အပ်သောအာယမောတိကြောင့်ဖြစ်သောစိတ်ကိုရ၏တိတ္တာကတံပြုတ်တရားတွေကတိတ္တာဘယ်သူကြောင့်တိတ္တာလဲစိတ်ကြောင့်တိတ္တာဒါကြောင့်အာယမောတိကြောင့်သာတံပြုတ်တရားများရဲ့အာယမောတိကြောင့်ဖြစ်သောစိတ်ကိုရ၏စိတ်မှာပြောလဲဒီပြီပရမတ္ထတရားတွေအတူတူပဲဖြစ်တတိတိဖတ်တော်ဖြစ်တန်ဒီဣတိနာတိဖတ်တော်နော်တတ္တဟတိတိတတ္ထံတတ္တံတိဧတာယတိတတ္ထံအဲဒါတော့ဟောတယ်နော်မနတိတိမနောမနန္တိဧတေနာတိမနောအဲလို့တာပြီနမုနာတခုရရင်ဇာဇာရန်ဇာနိစနေနဲ့တော့ရတာကိုဗာနိစနေတခုရရင်ဇာနာတိညီလူတခုတော့ရရီရောဗာအဲဇာနာဝါဒစိန်တန်တိဧတေနာတိစိတ်တံစိန်တန်တိဧတေနာတိစိတ်တံဣဒိနာဣဒိယတောဘိယံသံယုဒ္ဓဓမ္မာသံယုဒ္ဓရောတိအာရမဏအာယုကိုစင်တင်တိတိရကုန်၏ဣတိတသမာသုတောအာယုတိကြောင့်ယေပြကြောင့်တံသုတရာရောတိစိတ်တံစိတ်မိစိတ်တမိဆိုရတယ်ဗာလိတန်ဆိုရတယ်စိတ်တံစိတ်တမိစင်တင်ဣဒိနာတိကသရဏသရဏစေဝိဇောစိတ်တံကသရဏသရဏစေဘောဣတိတံဝါစိန္ဒဒတပိစီတိတိတဝါစင်တရေအရာကတုရာကရိယာကအာယမောတိတတော်ချင်းအပြင်ဖြစ်တော်တံသူရတို့ဤဥပ္ပကုံမောချာပင်ရား၏ဟုတ်ပြီသရဏရာကရိယာကဒုတံသူရဓမ္မတို့ဤဥပ္ပါဒတော်စေ၏သာသနာတိပိယတတိကိုဘလူပဒာပင်ရား၏သာလူကြီးရာကဒုမောချာဘလူပဒာတို့ရမတော်အာယမောတိတော်နေတော်စေကိုရား၏အဲဒါကဥပ္ပါဒနာလောက်တက်ပြီခုနကတုတတင်ဆိုသွားတာဟုတ်လားကျန်ရှာတာတော့တန်ဆိုသွားတာဝိဝိဒနပတ်တန်တိဧတာယာတိသောပညာရောဧတာယဘောခုနစိတ်ရတော့နဘမလင်ကိုဧတေနဘောဒီကရိုင်းလေးရအရေးကြီးတယ်နော်ကရိုင်းလေးကိုမလွဲဖို့အရေးကြီးတယ်နော်ဟောစိတ်တံကနဘမလင်ဧကုံလို့စိတ်ဧတေနလို့ခြားသွားတယ်နော်ဝိပဿနာကဣတိလေးမလို့ဧတာယနော်ဝိဝိဒနပတ်တန်တိဧတာယာတိဝိပဿနာ
တာယာဝိပဒနာယောဥပတေယံခံကောက်ပေါ်အတူတူပဲဗာပညာကောက်တာပဲပါတယ်ကတ္တလည်းလမ်းမြုပ်တရားပဲအဲကျွန်တော်ကဝိဝိဒေဝိပဒံတိဒါယာရိဥပဒနာဣဒါယာတာယာဥပတေယံခံဟုတ်တာယာဥပဒနာယောဥပတေယံခံဣဒါယာဣဒိညာဖြင့်တံတုရဓမ္မာတံတုရတို့သည်ဝိဒေဒုကရအတုဒါသောရှိကုန်သောရှင်ရာတို့ဖြင့်ဝိဒေဒုကရသောရှင်ရာတို့ဖြင့်တံတိတုဝါယုဏ္ဏပြတို့ကိုပတ္တံဒီကျွတ်ကုန်၏ဣတိတံဝါသောသူရှိတော်ရည်ဖြစ်ကြောင့်ဝိပဿနာဝတ္တာသာဓုပညာသည်ဝိပဿနာဝိပဿနာ၏ဝိဝိဒေပတ္တံတိဣဒါယာတိကာကရဏာကရဏာစေဝိဇောဝိပဿနာကာကရဏာကရဏာစေဘောဝိဘောကာဒိတာရေယူပိစီအိဘောတကာအာဒိစီဝိဝဒရာဘောဤယကာဝိဒါဘောဘောရာရေဒိတာရေယာကတရာကရိယာကာဒီဘုမကယုံနံတရားတော်ကိုထူသောရှင်ရတော်ပြန်ဖြူတတ်သောဖြူတတ်ကုန်သောဒီဘုမကယုံနံတရားတော်ကိုထူသောရှင်ရတော်ပြန်ဖြူတတ်ကုန်သောတန်ခိုးတရားတို့၏ဥပဘုံဟောကြားခြင်းရာ၏ကတုတ္တကြံကဒီတရေရာကတုတ္တကရိယာကဒီဘုမကယုံနံတရားတော်ကိုထူသောရှင်ရတော်ပြန်ဖြူတတ်ကုန်သောတန်ခိုးတရားတို့၏ဥပဘုံဟောကြားခြင်းရာ၏ကရဏရာကရိယာကသောတဏုရရိဥပါဒတောပညာယေတူတူပဲသာသာတရာတိကြာတိဘုဂလူပတာပညာယေသူပစီရာကာဓမ္မောသာဘုဂလူဝိမတ်တော်ဒီဘုဝါယုဏ္ဏရာတို့ဘုသူသောတရားတွင်ရှုတတ်သောပညာကိုရာယေချောင်းချေတော့ဟာလုံးလည်းမမြင်တော့ကြောက်ကြောက်အေတေနမအကြောင်းပြန်ပါမြန်မာရှိတော်မြဲတဲ့သူပစီရာကာဓမ္မောယုဏ္ဏရာတို့ဘုသူသောတရားဘုမောချဘုလူပတာတွင်မှတ်တော့သောမောဓဘုဒ္ဓရေမသောသေဘဝယုံနရာတို့ကိုသူသောခြင်းအားဖြင့်ရှုချောင်းသူသောခြင်းရာတို့ဖြင့်သူသောခြင်းရာတို့ဖြင့်ရှုချောင်းပြတော်ဒိညာကိုရာ၏အပိုင်မတိကနောစာချရန်နောပိုင်မတိဟေစာချရန်ဤစနစ်ကလေးတစ်ခုရာထိုင်ရအလောအလုံးဖြစ်တော်တာနောဤစနစ်တစ်ခုခုကိုတကားလဲစိုးစိုးနည်းနည်းလေးကင်ထားနောကင်ထားကင်ထားဟဲ့ညာတို့ကကရဏတဆိုးပြပါဝိရေဤပဒံဤဝိဘေဝိရေဤပဒံဤဒါယာရိဝိပဒနာဒါယာဝိပဒနာယောဝိပတ္တိအတကံယယဓမ္မသာဟေးဟေးကရဏတ္တပေါ်သေးရဲ့ဣဒါယာဤပညာဖြင့်ဝိရေဤဒိသသာဤသောသူသောခြင်းရာတော်ဖြင့်ဓမ္မေဒီဝါယုဏတရားတော်ကိုပတ္တိဓုရကိုဤဒိဋ္ဌသမာတော်သောသူဤဒိဋ္ဌသမာတော်သောသူမြေကြောင့်ဤဖြစ်ကြောင်းသူမြေကြောင့်ဤဖြစ်ကြောင်းသာပညာတော်ပညာသည်ပတ္တနာဥပတ္တနာမိဝိရေဤပတ္တံဒီဒါယာတိကကရဏသရဏကေဝိဇောဝိပဒနာကကရဏသရဏကေဘောဝိဇေဤသောဒိသာတံယုပိစီဤသောရကအာပိစီဝိပဒနာဘောဤယာကဝိဒါဘောဘုံဘောယာဤဒိသာရဤယာကရဏကရိယာကအကရဏကရိယာကဒေဝဘာယုဏ္ဏရာတော်ကိုဒိသာသာဤသောသူသောဒေဝဘာဒေဝဘာယုဏ္ဏရာတော်ကိုဒိသာသာဤသောသူသောခြင်းယာဖြင့်ကျူတာကုံသောတံမြုဒ္ဓဓမ္မတံမြုဒ္ဓရာတော်ဤဥပါကောဘုရားဖြင့်ယာဤကရဏတာကရိယာကသောတံမြုဒ္ဓရာတော်ဤဥပါတသောစေဤသာပညာဟဲ့ဘယ်ရှိရပညာပညာသောတံမြုဒ္ဓဓမ္မတော်ဤဥပါတသောပညာဤသာသရာတိပဇာတတိကိုဘလူပဇာဖြင့်ယာဤယုပ္ပစီယာကသောဘုရားဘလူဇာတော်ဖြင့်မတ်သောဘုရားဘုရားတော်မြတ်သောဒီဘုရားယုံနဲ့ရတော်ကိုဒိသာသာ၏တော်သူသောခြင်းအားဖြင့်ရှုတတ်သောဤကြောင့်ဖြစ်သောကြောင့်ကြောင့်ရှုကြောင့်ဖြစ်သောပညာကိုရာ၏ပိုင်မတိကတော်ဆရာရံပိုင်မတိဟိဆရာရံကတကယ်သဘောပေါက်ရင်တောင်ကြီးခက်ခက်နဲ့ခက်ခက်ကြီးအတန်းကြီးမဟုတ်ဘူးနော်တဲ့တခါစိတ်တန်ပလေးလေးကျင်းသွားတယ်နော်ပါရမထာတရာဝိဇ္ဇုတုလျာကကရဏကတ္တပါဝါပြုဟာဘဝတရဏကြံတယ်လေ
Bhavavadana parama sasaya aswa katukarana pyutonga moksha mahuya. Katukarana bhava lo paramadhadra vijo tomo siyama. Bhavadarana ga moksha vijo vare. Chane katukarana karana darana vijo va moksha mahu bhavu ubaja vijo li vare. Sikdhambhaka moksha vijo nyani kaupamiyam bhavadarana lokanano. Vipatanapoko, vipatanayapoko, moksha vigahati, nyanikaupalu, bhavatarana lukpalu kainano, dalili panna piti sila. Dalili, patiti mati mahala. Kangaveja vipatanayapoko, moksha abhin vigahati, nyanikaupalu, bhavatarana lukhaina, nale mahala. Ase jana chodhuka. Bhavatarana lukte khatapara, adhavara, chaitapu lolo yabara. สิ่งนั้นสิ่งนั้นสิ่งที่ปุจฉิสุรามุตตะปราวิโยปะสิ่งที่เยเตสิ่งนั้นสิอาชาปุเนวิโยสุรามุอัลลาปราวิโยปะฮัลโหลวิปัตตนะกะระนะวะละยุติสิเนสุรออัลลาปราวะสุระโพชินมาเรอุปปัตติเยเตวิปัตตนะยะเรตัวละเนาะปัตติเยเตระวะอุปปัตติเยเตวิปัตตนะยะเรเอ้อสิ่งนั้นสิ่งนั้นสิ่งที่เยเตสิ่งนั้นอัลลาปราณีเวโสไลโกอิติมะปายะปุเนาะ จะบอกตัวถ้าเกิดบ่าวมัจจาอิทธิ์ต้องพิจารวิจูปิเคอิติเมมักเวอายาอายามาดูอิติหูอภูมโลบาวิจูเทมาวิจูสุเรขาอิติมาบาลวิจูต้องคู่เรศีเดจะบอกตัวถ้าเกิดบ่าวมัจจาอิทธิ์ต้องพิจารณาวิจูเรียอิติใจมาบาลเป็นเนี่ยสามีอยู่ยาปัจจัยเสกเอาเทเดขามา วันนั้นที่ตัวเราถล่มยาเรวิจิวัติต้องคู่เลยสิเลยจันนาริยาใจยังมาไปสาวยาที่ยาตัวอิจิตราดีวันนั้นที่ตัวเราไม่รู้อะไรเนาะจะบอกตัวเกิดบ่าวมาจากอิทธิ์ต้องพิจารวิจูปิเคอิทธิ์เมฆมากกว่าอายาวิจูปิยังอิทธิ์เมฆอิทธิ์มาพายาบ่าวบ่พิลุเลยอายามาตุอิทธิ์หูอภูมโลบา ท่านเนี่ยเป็นเสียอายาตูนี่หรอกแต่ได้ส่วนยังปูเนี่ยเป็นเสียอายาตูนี่หรอกแต่บอกว่าอุติกรรมันริทุเชปูเนี่ยเราบอกอายาตูนี่หรอกอิติอคุมโลดาบาบูตูนี่หรออิติอคุมโลดาบาแต่บอกส่วนเดี๋ยวอยู่อดีตว่าจ้าอิติมโลดาเนาะเดี๋ยวว่าส่วนเดี๋ยวได้ปูเนี่ยตาเป็นเสียอายาตูนี่แหละเดี๋ยวอิติอคุมโลดาเดี๋ยวอยู่อดีตว่าจ้าพี่เดี๋ยวอยู่ว่านับปีเป็นเดี๋ยวได้เดี๋ยวจะมี ตถาตถาส่วนเองเข้าใจแล้วว่าตุ๊กตันเอวะตุ๊กตันตันตุ๊กตันเอวะตุ๊กตีเป็นเนี่ยตุ๊กตันตันตุ๊กตันตันมีอันใดนั่นไม่ใช่ละอะไรจะบอกว่าอุติกรรมรีก่อนเลยตุ๊กตันเนี่ยอันใดบ่ฮะอายาตุ้งเรียกตัวจังเลยอิติกูบุมลูบาบูตุ๊กบ่เป็นตุ๊กตันลูกคนนี่ละบ้าอันใดนั่นไม่ใช่บ้าบูตุ๊กนั่นไม่ใช่หรอกตถา ปุ่นเนี่ยไม่ใช่หรอกจะบอกพิเศษเนี่ยไม่ใช่หรอกตถาวุฒิยะตถาวุฒิยะว่าตถาวุฒิยะอ๋อเรียกบ่าวว่าบ่าวตอนนั้นมาเลยอิติกูบุมโลบาบูเลยสิ่งต่างๆสิ่งต่างสิ่งที่เยเกสิ่งต่างสิ่งต่างสิ่งที่ได้ติจาร์ตาเป็นสิ่งที่เจนเลยอย่างว่าตูนี่จะตัวจำเลยอิติกูบุมโลบาบูอย่างมาตูอิติหูอภูมโลบาเฮ้ยพี่ได้ยัง วิโยจุเกอิติเมมะกวะอายายามาดูวิจิวะกุมโลวาโอเคเอาละจาโกตุทาเกบาวามะจาอิโตมยาวิโจปิเกอิติเมมะกวะอายายามาดูวิจิวะกุมโลวาวิโจมะโซวิโจโซเรคาอิติมะปาเรวิโจตองกุเรชิเนาะมะตะมะตะฮะละ แกเนี่ยพวกแกเนี่ยวิจารณ์มาอิติเตยมาปายังต้องสร้างอยู่มาเนาะอิติไม่อะไรวิจารณ์ไม่ใช่พวกเนาะที่ต้องพูดได้แต่ได้มาตัดท่าตั้มมาตัดโบตัดโบเอาดิเกี่ยมาบ่าวตระหน้าอะไรอะไรโซเลจ้าตัดโบตัดท่าเอออาลาบารานิโซเลเนสิงตีเยเดสิตันอิติมาบ้าพเนาะสิงตีเยเดอายังโกติเจน กัมพูชาบ้าส่วนอารมณ์นักตาสัตติกันนะสิ่งนั้นอะไรสัตติกันฮะล่ะสิ่งนั้นสิ่งที่เดออายุโกติเจนสิ่งนั้นอายุโกติเจน
ိန္ဒီယတိကဘဝသရဏကိဋ္ဌိချောစိတ်တံကဘဝသရဏကိဋ္ဌိစိတ္တတဲ့စိန္ဒတဲ့တပ်ပြစီစိတ္တတဲ့စိန္ဒတဲ့အရာကဟာယုံကိုတည်ခြင်းကရိယာကိုရ၏တပ်ပြစီအရာလဲဘဝသရဏကိဋ္ဌိပုဒ်ရဲ့သဘောတည်းဓာတ်အရာပြစီအရာအထူးမရှိတော့ကြောင့်အာယုံကိုတည်ခြင်းကရိယာကိုပဲရ၏တည်ခြင်းကရိယာလေးကိုပဲစိတ်ခေါ်နေတာပါတဲ့ကြနော်အဲကျွန်တော်ကတော့စိန္ဒီယတိစိတ်တံစိန္ဒီယတိအာယုံကိုတည်ခြင်းစိတ်တံအာယုံကိုတည်ခြင်းစိန္ဒီယတိကဘဝဒါနကိဝိတုစိတ်တံကဘဝဒါနကိဘောစိတိတံစိန္ဒာစိတိတံဝါစိန္ဒာတံတာပိစီစိတိတံဝါစိန္ဒာတေစိန္ဒာတေရာကအာယုံကိုတည်ခြင်းကိုရာ၏တာပိစီရာ၏ဘဝဒါနကိသောဒနာမေဝရိသဘောတိသာယာပိလိယာဒုံကြည့်တော်သောအာယုတိခြင်းကိုပင်ရ၏အာယုတိခြင်းကရိယာကိုပင်ရ၏ဘာဝကကရိယာပြောတာပေါ့အာယုတိခြင်းကရိယာကိုပင်ရ၏အဲဟုတ်တယ်ဒါပဲနော်နောက်ကတိတ်နေဒီရေစိုက်တံနေဒီရေခြင်းဒီခြင်းစိုက်တံဒီခြင်းအာယုတိခြင်းသိဉ္စီရေအာယုံဝတိရေစိတ်တံအာယုံဝတိရေသိဉ္စီရေကဘောဓနာပိဝိယောစိတ်တံကဘောဓနာပိဘောသီတိယနိသိန္ဒရတပစီသီတိရယသီတိရယစိတ်သီတိရယနိသိန္ဒရယကဒီခြင်းကရိယာအာယုံဝအာယုံဝအာယုံဝဒီခြင်းကရိယာကိုရ၏တပစီရလေဘောဝဒကပိဘုတို့သဘောသည်ရာယာပစ္စည်းယာသူကြီးသောကြောင့်သောကပိသာယဘာဆိုတာပြည်အာယုံတည်ခြင်းကရိယာကိုမရ၏အာယုံတည်ခြင်းကရိယာကိုမရ၏ဟုတ်ပြီအဲ့ဒါကိုဝဇ္ဇနာဆက်ကထုတ်ဆန်းပါဆိုရင်ဝဇ္ဇနာဟိတုဇောတိကမရဘူးနော်ကရိယာကြတော့တာမင်ညဝိသေသနှစ်ချမ်းခွဲရတယ်ဝဇ္ဇနာဟိတုမှာတည်ခြင်းကရိယာတာမင်ညဝဇ္ဇနိယကြတော့တိချင်းကရိယာဝိတေသကရိယာကိုပဲဒရလောက်တာမှာတော့ဒရလောက်တော့မတုံးဘူးကရိယာတော့ကရိယာဆိုသာမညာဝိတေသဖဲရနော်အဲကျွန်တော်ဝသနာဆက်ကထုတ်ကန်းတာသင်္ဒီယတေသိဒံဒေသိဒံသောဘုရားမနာနာဒီဝသနာမိနေသင်္ဒီယတေဟူသောဝိဇ္ဇဝါကြဒီဝသနာသာမိသောတိချင်းကရိယာသာမညာတိချင်းကရိဒီကိရိယာသာမဏေသာမဏေတက္ကတတိဒီဝဒနာတေမပါဘူးဟဘာမှမပါဘူးကိရိယာသက်ကလေးပဲ။သောဒီကိရိယာသာမဏေဒီဝဒနာယုံကြည်နေဘဝဒနာကိဘုဒ္ဓိသဘောဒီထက်ရာကိရိယာသူမီသောကြောင့်ဝဒနာယုံသောတကမယာငါအာယုံဒီကိရိယာဝိတေသတိဝဒနိယမိသောဝိညာဉ်သာသောကိရိယာသာမဏေဒီဝဒနိယတမိအဟုတ်ပြီဒါကြောင့်ဥပဒနာလဲဘဝဒါရဏဆိုရင်ရတယ်နော်ဝိပတ္တိယတေဝိပဒနာဖဲခြင်းကုဏတန်ပေါ့ဝိဝိဒေနာပတ္တိယဝိဝိဒေဟိပတ္တိယတေဝိပဒနာဒါယဝိပဒနာယဝိပတ္တယံခံဒါပဲเนาะပြည်တော်ကြရဝိဇေယိသတ္တိယတေဝိပဒနာဒါယဝိပဒနာယဝိပတ္တယံခံဝိဝိဒေယိဒုတိယကသောဖြင့်အသောဖြင့်ကံပုတ်ထဲခြင်းစတ္တိကံပြောင်းပြီလေ။ဓမ္မသာသူဘဂယုံတရားတို့ကိုဘဟုထဲလေခမင်းနဲ့ပြီးတော့ဘိုးဘောသာရထဲတော့ဧကုပဲကြိုက်မလားမြန်။ဒီရေဒီလူတရားကိုသောပညာတို့ဖြင့်ဓမ္မငံသူမလာယုံတရားတို့ကိုပတ္တိယတိရှုခြင်းဝိပဒနာသူတရားကိုသောပညာတို့ဖြင့်ဒီမလာယုံတရားတို့ကိုရှုခြင်းဝိဇေဝိဇေယိပတ္တိယတိကာဘာဝဒါနာတေဝိယောဝိပဒနာကာဘာဝဒါနာကိဗောဝိဘောဘာဒိသာတေယုညိစီအယုံဝရကအာမိစီဝိပဒနာဘောယာကာဝိနိယဘောဂုံဘောယာဟိဒိသာတေယာကာကျူခြင်းကိရိယာဘောယာဟိယုပိစီယာမိဘာဝနာနာကိဝရိသဘောတိဇာယပစ္စည်းယာဒုတိသောကြောင့်ကျူခြင်းကိရိယာကိုပင်ရ၏ဟုတ်ပြီဟုတ်ပြီဟုတ်ပြီနော်အဲ့
ပရမတ္ထသနာဖြစ်တဲ့ကြောင့်ဝိပဿနာလည်းပဲဘဝဓာရဏဆိုရင်ရတယ်လို့မှတ်တာပါဟုတ်လားဘဝဓာရဏဘဝဓာရဏရဲ့မှာဣတိမပါရဘူးလို့မှတ်ပြတယ်လေပြီးပြီတော်ပြီ